မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လှမ်းတင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.8 MHz ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျမရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ပါတယ်။ဇွန်လ30ရက်တောက်ကြနေ့ညပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျမကတော့ရွှေနွယ်ပါ။ဒီကနေ့ညနာဆင်ရမယ့်အစီအစဉ်တွေကတော့လောက်ခတူတောင်းတဲ့အထက်ကျုပ်ဆက်ရုံအလုပ်သမားတွေကိုနိုင်ငံရေးပုံမှန်တက်ပြီးစစ်ကောင်စီအရေးယူနေတဲ့သတင်းနဲ့အတူရုရှားနဲ့စစ်ကောင်စီတို့နျူကလ িয়ার တအားပေးဆက်ယုံတိဆောက်ရေးနဲ့ဒက်သက်ထုရှာဖွေရေးအတွက်တွေးဆောင်ဆွေးနွေးနေတဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့စီးပွားရေးသတင်းတွေကိုနားဆင်ကြဖို့ရှိပါတယ်။သတင်းတွေပြီးမှာတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်ကိုလည်းနားဆင်ရမှာဖြစ်ပါတယ်။အဲဒီနောက်မှာတော့အပတ်စဉ်တင်ဆက်နေကြဖြစ်တဲ့ Inside Myanmar အစီအစဉ်ကိုနားဆင်ရမှာပါ။နောက်ဆုံးမှာတော့တိုင်းသားတွေရဲ့တန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုလည်းထုတ်လွှင့်မှုရှိပါတယ်။အခုကတော့ပထမဆုံးအနေနဲ့နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးမှာပါ။ကိုမင်းလက်နဲ့အတူတင်ဆက်ပေးပါမယ်ရှင်။မင်္ဂလာပါ။ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျွန်တော်မင်းလက်ပါ။လောက်ခတိုးတောင်းတဲ့ကိစ္စနဲ့ပတ်သက်ပြီးသတင်းနှစ်ပတ်ကြာဖန်ဆီးခံထားရတဲ့တရုတ်နိုင်ငံသားပိုင်ဟိုစိတ်မြန်မာအထက်ကျုပ်စေယုံလူသမားများအရေးဆောင်ရွက်ပေးနေသူနဲ့ကုညီသူ10ဦးကိုစစ်ကောင်စီကစူပူလှုံ့ဆော်မှုပုံမှန်55ကနေအမှုဖွင့်လိုက်ပါတယ်။အဲဒီစေယုံဟာရန်ကုန်ရွှေပြည်သာမြို့နယ်တာရုကန်ဆက်မှုဆောင်မှာတည်ရှိပြီးတော့ဂျွန်လ10ရက်နေ့ကအလုသမာအခွင့်အရေးတောင်းဆိုခဲ့တဲ့စစ်ယုံအလုသမာတပ်မကခေါင်းဆောင်9ဦးကိုအလုကနေထုတ်ပြစ်လိုက်တာပါ။အဲဒီနယ်မြေဟာစစ်ကောင်စီကစစ်အုပ်ချုပ်ရေးနယ်မြေဖြစ်တတ်မှတ်ထားတဲ့နေရာဖြစ်ပြီးဖမ်းဆီးထားသူတွေကိုဇူလိုင်9ရက်နေ့မှာရွှေပြည်သာမြို့နယ်ကစစ်ခုံရုံးမှာရုံးထုတ်သွားဖို့ရှိနေပါတယ်။စစ်ကောင်စီကပုံမှန်55ကပုံမှန်71တွင်နဲ့အမှုဖွင့်တရားစွဲဆိုထားတာဖြစ်တယ်လို့အလုသမာအရေးဆောင်ရွက်ပေးနေသူတွေကပြောပါရယ်ဖမ်းဆီးထားတဲ့အလုသမာတွေနဲ့ပတ်သက်ပြီးနိုင်ငံပိုင်သတင်းစာတွေကနေတဆင့်စစ်ကောင်စီကထုတ်ပြန်တာမှာစနက်ပြစူပူမှုဖြစ်ပေါ်အောင်တွေးထိုးလှုံ့ဆော်သူတွေကိုဖမ်းမိထားတဲ့အကြောင်းအလုသမာအရေးကူညီဆောင်ရွက်နေတဲ့အဖွဲ့အစည်း Action Labor Right ကကောင်းဆောင်ပိုင်းတွေကိုလည်းဆက်လက်ဖမ်းဆီးသွားမှာဖြစ်တယ်လို့ဖော်ပြထားပါရယ်စစ်ကောင်စီဝန်ကြီးတွေနဲ့ရုရှားနိုင်ငံပိုင်အနုမျိုးစွမ်းအင်ကော်ပိုရေးရှင်းကတာဝန်ရှိသူတွေဇွန်လ28ရက်နေ့ကရန်ကုန်မှာတွေ့ဆုံခဲ့ကြပြီးနျူကလ িয়ার အခြေခံနဲ့အပူစွမ်းအင်သုံးတအားပိတ်ဆက်ရုံတိဆောက်ရေးကိစ္စတွေကိုဆွေးနွေးခဲ့ကြပါတယ်ရုရှားနိုင်ငံပိုင်အနုမျိုးစွမ်းအင်ကော်ပိုရေးရှင်းအနေနဲ့မြန်မာနိုင်ငံမှာအပူစွမ်းအင်သုံးစီမံကိန်းတွေအပါအဝင်အခြားစီမံကိန်းလုပ်ငန်းတွေပါပုံမရင်းနှီးမြှုပ်နှံမှုစိတ်ဝင်စားနေရလို့ကော်ပိုရေးရှင်းရဲ့ဒုတိယညွှန်ကြားရေးမှူးချုပ်ကပြောပါရယ်မြန်မာနိုင်ငံမှာရောက်နေတဲ့ဒုတိယညွှန်ကြားရေးမှူးချုပ်ဦးဆောင်တဲ့အဖွဲ့နဲ့စစ်ကောင်စီလျှက်စစ်စွမ်းအာဝန်ကြီးဦးတောင်ဟန်တို့အပါအဝင်သိပ္ပံနဲ့ဤပညာဝန်ကြီးဒေါက်တာမျိုးသိန်းကျော်တို့ရန်ကုန်ဤပညာတက္ကသိုလ်မှတွေ့ဆုံဆွေးနွေးကြတာဖြစ်ပါရယ်MOU ရေးထိုးထားပြီးဖြစ်တဲ့လီအားလျက်စစ်စီမံကိန်းအတွက်စီမံကိန်းဖြစ်မြောက်နိုင်စွမ်းလေ့လာခြင်းလုပ်ငန်းကိုတနိုင်သမျှပူးပေါင်းကူညီလှုံ့ဆော်သွားမှာဖြစ်ပြီးအလားအလာကောင်တွေပိုင်ဆိုင်တဲ့မြန်မာနိုင်ငံမှာရုရှားနိုင်ငံပိုင်အနုမျိုးစွမ်းအင်ကော်ပိုရေးရှင်းရဲ့အခမ်းကဏ္ဍကိုပုံမမြင့်တင်ဆောင်ရွက်ပေးသွားမယ်လို့လည်းဆိုပါရရှင်ပြီးခဲ့တဲ့နှစ်တည်းအတွင်းစစ်ကောင်စီကကျူးလွန်တဲ့စစ်ရာဇဝတ်မှုတွေတိတိတတ်တာပုံများလာတယ်လို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ IMMM ကဇွန်လ29ရက်နေ့မှာထုတ်ပြန်ပါတယ်။မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေတိတိတသာတိုးလာနေတာကြောင့်အစိုးဆုံးဖြစ်ရတဲ့ကျူးလွန်ခံရသူတွေပေါ်တက်ရောက်မှုတွေကိုစုံစမ်းစစ်ဆေးတာတွေအဓိကလှုပ်ဆောင်နေတယ်လို့လည်း IMMM ကပြောပါတယ်။2021ခုနှစ်ဖေဖော်ဝါရီလအာဏာသိမ်းမှုနောက်ပိုင်းမြန်မာနိုင်ငံအတွင်းအရက်သားတွေပေါ်ပြစ်မှတ်ထားကျူးလွန်တိုက်ခိုက်မှုတွေဟာအတိုင်းအတာပမာဏကြီးကြီးမားမားကြီးကြီးပြင်းပြင်းပိုရှိလာခဲ့တယ်လို့ယူရကျရှိရှိစနစ်တကျတိုက်ခိုက်ကျူးလွန်တာတွေဖြစ်တယ်လို့လည်းအဲ့ဒီအဖွဲ့ရဲ့အစီရင်ခံစာကဆိုထားပါဗျ။လူသက်မှုမရိမှုနှိမ်ပန်းနှိပ်စက်မှုဥပဒေမဲ့ထောင်ချတာနေရပြန်ပို့တာတွေနဲ့အတင်းကျပ်လွှဲပြောင်းတာတွေအပါအဝင်နိုင်ငံတဝန်းမှာစစ်ရာဇဝတ်မှုကျူးလွန်တာတွေနဲ့ပတ်သက်ပြီးခိုင်လုံတဲ့အထောက်အထားတွေရထားတယ်လို့လည်းဆိုပါတယ်။သတင်းချက်လက်တွေအထောက်အထားတွေကိုအရက်ဖက်အဖွဲ့အစည်းတွေနဲ့တွေ့ဆုံပြီးရရှိခဲ့တာလို့လည်းဆိုပါတယ်။နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်ထုတ်လွှင့်နေပါရယ်ချင်းပြည်နယ်ထန်တလန်မြို့ကိုစစ်ကောင်စီလေတပ်က
ဇွန်လ28ရက်နေ့နေ့လယ်ပိုင်းမှာတိုက်လေယာဉ်နဲ့နှစ်ကြိမ်ပုံကျဲတိုက်ခိုက်ခဲ့တယ်လို့ချင်းမျိုးသားတမရော CN ကပြောဆိုပါရယ်။အဲ့ဒီတိုက်ခိုက်မှုကြောင့်တန်တလန်စေးယုံအနီးမှာရှိတဲ့လူနေအိမ်နှလုံးမီးလောင်ခဲ့ပြီးချင်းတပ်ဖွဲ့ဝင်တွေဘက်ကတော့အထိကိမရှိခဲ့ဘူးလို့ဆိုပါရယ်။တန်တလန်မြို့အတွင်းမှာတိုက်ပွဲတွေမရှိပေမဲ့ဟာကားမြို့အတွင်းမှာတော့ချင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်ဖွဲ့တို့ကြားတိုက်ပွဲတွေမကြာခဏဖြစ်ပွားနေကြောင်းနဲ့စစ်ကောင်စီထောက်ပို့လေယာဉ်တွေနေ့စဉ်ဆင်းသက်နေရလို့လည်းဆိုပါရယ်။အခုလိုထောက်ပို့လင်းတွေနဲ့အင်အားဖြည့်တင်းနေတာမိုးရင်ဆစ်စင်ရေးအတွက်ဖြစ်နိုင်ပေမဲ့ရာသီဥတုအခြေအနေနဲ့တိုင်းပြည်လုံးမှာစစ်မျက်နှာအများပြဖွင့်နေရတဲ့အတွက်စကောက်စီတပ်ဖွဲ့ရဲ့မြေပြင်အင်အားချိနယ်လာပြီးထိုးစစ်ဆင်မှုလုံးနိုင်မယ်လို့မထင်ကြောင်းစလိုင်းထက်နေကတုံ့တက်ပြောဆိုထားပါတယ်။ဟာခါမျိုးကနေထန်တလန်ဘက်ကိုအင်အားဖြည့်တင်းမှုလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အင်အား150ပါတဲ့စစ်ကြောင်းနှစ်ကြောင်းဟာလေတီမစ်လွင်မြင်ကိုမကျော်လွန်နိုင်မဲတိုက်ပွဲရပ်တန့်နေပါတယ်။အခုချိန်မှာတော့ခန်းစစ်အတွက်အထိုင်စခန်းသဘောမျိုးပြင်ဆင်နေကြရလို့သိရပါရဲ့ရှင်။စကိုင်းတိုင်းစလင်းကြီးမြို့နယ်မှာစစ်ဘေးရှောင်စခန်းခုနှစ်ခုရှိပြီးအစားအစာနဲ့အကူအညီတွေလိုအပ်နေတယ်လို့ကူညီပေးနေတဲ့ဒေသခံအဖွဲ့တွေကပြောပါရယ်။ထမင်းတစ်နက်အတွက်အနည်းဆုံး3သိန်းကုန်ကြပါရယ်။နေမြေအခြေအနေရကုန်စည်နှုန်းတွေလည်းတက်နေတာပါ။ကျွန်တော်တို့အဖွဲ့အနေနဲ့တက်နိုင်သလောက်ကူညီပေးနေပါရယ်။စစ်ဘေးရှောင်တွေအနေနဲ့ရက်ရှည်စစ်ရှောင်ရတဲ့အတွက်စားရည်တောက်ရည်အခက်အခဲတွေလည်းရှိနေပါရယ်လို့အညာပြည်တိုင်းတော်လေးများအဖွဲ့ဦးဆောင်သူကပြောပါရယ်။အညာပြစ်တိုင်းတော်လေးများအဖွဲ့ဟာစလင်းကြီးမြို့နယ်အတွင်းကစစ်ရှောင်ပြည်သူတွေကိုထမင်း21နဲ့လှူဒန်းနိုင်ခဲ့ပြီးဇွန်လ30ရက်နေ့မနက်မှာတော့စစ်ရှောင်စခန်းတစ်ခုအတွက်ငွေကျပ်5သိန်းလှူဒန်းခဲ့ပါတယ်။ပြီးခဲ့တဲ့ဇွန်လ9ရက်နေ့ညနေပိုင်းမှာပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကစလင်းကြီးမြို့နယ်ညောင်မင်းကြီးရဲစခန်းကိုဝန်းရောက်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်12ဦးထပ်မံတေဆုံးခဲ့ပါတယ်။ပြီးတော့လက်နက်ခဲယက်တွေလည်းသိမ်းယူရရှိနိုင်ခဲ့ပါတယ်လို့ဆိုပါတယ်။အဲဒီစခန်းသိမ်းတိုက်ပွဲဆင်နွှဲခဲ့ပြီးနောက်ပိုင်းမှာတော့မိုးရွာတစ်ဖက်ကန်ကစစ်ကောင်စီတပ်သားတွေလာရောက်ပြီးညောင်မင်းကြီးကျေးရွာတစ်ဝိုက်ကိုစစ်ကြောင်းထိုးမီးရှို့နေတာဖြစ်ပါတယ်။စစ်ကောင်စီတပ်ကညောင်မင်းကြီးကျေးရွာတစ်ဝိုက်ကိုမီးရှို့နေတာကြောင့်ဒေသခံထောင်နဲ့ချီအမြဲလူလူစစ်ဘေးရှောင်နေရတယ်လို့အညာပြည်တိုင်းတော်လေးများအဖွဲ့ကပြောပါတယ်။တဝဲခရိုင်လောင်းလုံးမြို့နယ်မှာတိုက်ပွဲအချိန်မီဖြစ်ပွားနိုင်တဲ့အတွက်ဒေသရင်းသဘာဝရေတကွန်တွေစီကိုအလဲပတ်မသွားကြဖို့ပြည်သူတွေကိုမြစ်တာရက်ခံထားကြောင်းလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LLPDF ကဇွန်လ28ရက်နေ့မှာထုတ်ပြန်ပါတယ်။မိုးကြကာလရောက်ရှိလာပြီးဖြစ်တဲ့အတွက်သဘာဝရေတကွန်တွေစီကိုဒေသခံပြည်သူတွေကနှစ်စဉ်အလဲအပတ်သွားလာလေးရှိတဲ့အတွက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကသတိပေးနေကြတာလည်းဖြစ်ပါတယ်။စစ်ကောင်စီနဲ့စစ်ကောင်စီတောက်တိုင်းပြူစော်တီဒရှိုနဲ့ထောက်လန်းရေးသမားတွေဟာပြည်သူနဲ့အတူရောနှော်သွားလာတာမျိုးတွေပြုလုပ်နေကြရလို့လဲ LLPDF ကဆိုပါတယ်။ထိုက်တိုက်တိုက်ပွဲတွေဖြစ်လာပါကအပြစ်မဲ့ပြည်သူတွေအပေါ်ထိခိုက်မှုတွေရှိလာနိုင်တာကြောင့်သွားလာပြောပါတာမျိုးမလုပ်ကြဖို့အတွက် LLPDF အဖွဲ့ကမြစ်တာရက်ခံထုတ်ပြန်ထားတာဖြစ်ပါတယ်ရှင်။နောက်ဆုံးရပြည်ရင်းသတင်းတွေကိုကိုမင်းလက်နဲ့အတူတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ပြည်တွင်းသတင်းလွှာနဲ့အတူအပတ်စဉ်ကဏ္ဍကိုလည်းနားဆင်ကြဖို့ရှိပါသေးတယ်။အခုကတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနေဦးမောင်ကပြောပြပေးမှာပါရှင်။ပြီးခဲ့တဲ့နှစ်ကမကြုံစဘူးစီးပွားရေးအကျက်အလဲကြောင့်ရခိုင်တပ်မတော်ဟောင်းဟောတာဘာယာရာဂျာပက်ဆာဖြုတ်ချခံရပြီးနောက်ပိုင်းတည်ငြိမ်မှုများပြန်လည်ရရှိဖို့ရည်ရွယ်တဲ့ကြီးမားကျယ်ပြန့်တဲ့ကျွေးမြေပြန်လည်ပိတ်ဆက်ရေးအစီအစဉ်ကိုတိရီလင်္ကာဘိုဘန်ကဂျွန်လ29ရက်ကြာသပတေးနေ့ကထုတ်ဖော်ပြသလိုက်ပါတယ်။ကိုလံဘိုအစိုးရဟာထောက်ပံ့မှုတွေကိုဖျက်တောက်ခြင်းအခွန်နှစ်ဆတိုးကောက်ခံခြင်းနဲ့ယာနဲ့ချီတဲ့နိုင်ငံပိုင်လုပ်ငန်းတွေကိုပုဂ္ဂလိကသို့လွှဲပြောင်းပေးခြင်းများပြုလုပ်ရန်ကတိပြုခဲ့ပြီးမတ်လမှာ IMF C ကထောက်ပံ့ငွေ 1.9 ဘီလီယံရယူခဲ့ပါတယ်။ဒီသဘောတူညီချက်အရတိရီလင်္ကာနိုင်ငံဟာချွတ်ချုံကျနေတဲ့ဂျွန်းနိုင်ငံရဲ့ဗန္ဒာယေကန္နာပြန်လည်ထူထောင်ရေးအတွက်လာမယ့်၄နှစ်အတွင်းသူ့ရဲ့ကျွေးမြေပမာဏကို၃ပုံ၂ပုံလျှော့ချဖို့လိုအပ်မှာဖြစ်ပါတယ်။တိရီလင်္ကာနိုင်ငံရဲ့ပြည်ပကျွေးမြေစုစုပေါင်းရဲ့၄ပုံ၃ပုံကျော်ရှိတဲ့နိုင်ငံတကာငွေချေးစာချုပ် ISB အပါအဝင်ဒေါ်လာငွေငွေစုငွေချေးစာချုပ်တွေကို30ရာခိုင်နှုန်းလျှော့ချပေးမယ်လို့ဘိုဘန်ကကြာတာပရီးနေ့မှာပြောကြားလိုက်ပါတယ်။ကိုလံဘိုဆိုရဟာပြီးခဲ့တဲ့ဩဂတ်လကနိုင်ငံခြားကျွေးမြေတွေပြန်ဆက်ရေးအစီအစဉ်ကိုအပြည့်အစုံရေးဆွဲနိုင်ဖို့မျှော်လင့်ထားပေမဲ့သူ့ရဲ့အကြီးဆုံးမြေရှင်ဖြစ်တဲ့တရုတ်ကကျွေးမြေများလျှော့ပြစ်ရန်ညှင်းဆန်ခဲ့ပြီးအကျွေးဟောင်းတွေပြန်ဆက်ဖို့နဲ့ချင်းငွေထပ်မံကမ်းလှမ်းမှုတွေပြုလုပ်ခဲ့တဲ့အတွက်ကြံ့ကြာနေခဲ့ပါတယ်။တရုတ်နိုင်ငံဟာတောင်အာရှနိုင်ငံတွေရဲ့ချင်းငွေ52ရာခိုင်နှုန်းကိုပိုင်ဆိုင်ထားပြီးဂျပန်နဲ့အိန္ဒိယတို့ကတရုတ်ပြီးရင်အကြီးဆုံးငွေချီးသူတွေဖြစ်ကြပါတယ်။
လာမယ့်လမှာကျင်းပမယ်နိုင်ငံတကာခီးသွွားလုပ်ငန်းပြပွဲတစ်ခုအတွက်တရုတ်အရာရှိတွေရဲ့ဝင်ရောက်ခွင့်လျှောက်လွှာတွေကိုပယ်ချခဲ့ကြောင်းထိုင်ဝမ်အာဏာပိုင်တွေကဂျွန်လ29ရက်ကြာသပတေးနေ့ကပြောကြားလိုက်ပါတယ်။တရုတ်နိုင်ငံဟာကိုယ်ပိုင်အုပ်ချုပ်ခွင့်ရဒီမိုကရက်တစ်ထိုင်ဝမ်ကိုသူ့ရဲ့ပိုင်တဲ့အစိတ်အပိုင်းဖြစ်ရှုမြင်ထားပြီးလိုအပ်ပါကတနေ့မှာအင်အားသုံးသိမ်းယူမယ်လို့ကြုံဝါထားပါတယ်။ပြခဲ့တဲ့နှစ်တွေအတွင်းနိုင်ငံရေးတင်းမာမှုများအပြင်ကက်ယောဂါကြောင့်နေဆက်တွေပိတ်ထားခဲ့တဲ့အတွက်နှစ်ဖက်ကြားအပြန်အလှန်ဆက်ဆံမှုတွေလျော့နည်းသွားခဲ့ပါတယ်။ထိုင်ဝမ်ဟာသူ့ရဲ့နယ်နိမိတ်တွေကိုအောက်တိုဘာလကပြန်လည်ဖွင့်လှစ်ခဲ့ပေမဲ့ပြည်မကြီးမှာခီးသွွားများဝင်ရောက်ခွင့်ကိုပိတ်ပင်ထားဆဲဖြစ်ပြီးကျောမှာခီးသွွားအဖွဲ့တွေကိုတရုတ်နိုင်ငံသို့ဝင်ရောက်ခွင့်မပြုပေမဲ့တူးချင်းခီးသွွားတွေကိုလွတ်လပ်စွာသွားလာခွင့်ပြုထားပါတယ်။တိုင်ပေနိုင်ငံတကာနွေရာသီခီးပြပွဲကိုစီစဉ်သူတွေကတရုတ်နိုင်ငံမှာပြည်နယ်ခီးသွွားအရာရှိတွေကိုဖိတ်ကြားထားပေမဲ့သူတို့ရဲ့လျှောက်လွှာတွေကိုရေလက်ကြားဖြတ်ကျော်မှုအခြေအနေအလုံးစုံကိုထည့်သွင်းစဉ်းစားပြီးနောက်ပယ်ချခဲ့ကြောင်းအမျိုးသားလူဝင်မှုကြီးကြပ်ရေးဌာနကကြာတာပရင်းနေမှာပြောကြားလိုက်ပါတယ်။သူတို့ပါဝင်မှုအတွက်လိုအပ်မှုအလျင်လိုမှုနဲ့အစားထိုးမှုတွေအပေါ်တန်တရားတွေရှိနေတဲ့အတွက်သူတို့လျှောက်လာတွေကိုအတိမပြုပါဘူးလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရုရှားသမ္မတဗလာဒီမီယာပူတင်ဟာဝဂနာကျေးဇာတက်တွေရဲ့ပုံကံမှုကြောင့်အားပြော့သွားပြီဖြစ်ကြောင်းနဲ့ပုံကံမှုရဲ့အဆုံးစွန်သောအကျိုးဆက်တွေကိုရှင်းရှင်းလင်းလင်းမသိနိုင်သေးကြောင်းဂျာမန်အဓိပတိအိုလက်ဖျော်ကဂျွန်လ28ရက်ဗိုလ်တူးနေ့မှာပြောကြားလိုက်ပါတယ်။ဝဂနာခေါင်းဆောင်ယက်ဂျီနီပရီဂိုဇင်ဟာမော်စကိုသို့တက်တွေခြေတက်မှုကိုရက်ဆိုင်လိုက်ပေမဲ့ပြီးခဲ့တဲ့သတင်းပတ်ကုန်ပိုင်းပုံကံမှုမှာပူတင်ရဲ့အာဏာချုပ်ကင်မှုနဲ့ပတ်သက်ပြီးမေးခွန်းထုတ်စရာဖြစ်လာခဲ့ပါတယ်။ရုတ်သိမ်းလိုက်တဲ့ပုံကံမှုနဲ့ပတ်သက်ပြီးအိုလက်ဖျော့ရဲ့အကြေပြန်ဆုံးမှတ်ချက်တွေထဲမှာဒီအတွက်ရုရှားမှာရေရှည်အကျိုးဆက်တွေတေချာပေါက်ရှိတယ်လို့ဆိုပါတယ်။ပူတင်အားနည်းသွားပြီဆိုတာတေချာပါတယ်လို့အိုလက်ဖျော့က ARD အတန်လွှင့်ဌာနသို့ပြောကြားခဲ့ပါတယ်။တဝဆမိုင်ဖွဲ့စည်းပုံတွေအာနာချုပ်ကင်မှုဖွဲ့စည်းပုံတွေမှာအကြောင်းတွေဖြစ်လာပြီးသူအမြဲတမ်းပြောနေကြအတိုင်းစင်ပေါ်မှာအမြဲတမ်းနေနိုင်မှာမဟုတ်တော့တာကိုပြသနေတယ်လို့ဂျာမန်ခေါင်းဆောင်ကပြောကြားလိုက်ပါတယ်။နိုင်ငံတကာသတင်းတွေကိုကိုနွေဦးမောင်တင်ဆက်ပေးခဲ့တာပါ။အခုဆက်ပြီးပြည်တွင်းသတင်းလွှာတွေကိုနားဆင်ကြားမှာပါ။တိုက်ခိုက်ခံရတဲ့ညောင်မကြီးရဲစခန်းကိုပြန်တည်ဆောက်တာမှာအရက်သားတွေကိုဖမ်းဆီးစေခိုင်းနေတယ်ဆိုတဲ့သတင်းလွှာကိုနားဆင်ရမှာပါ။ဒေသကာကွယ်တပ်ဖွဲ့တွေစီးနင်းတိုက်ခိုက်ခဲ့တဲ့ညောင်မင်းကြီးရဲစခန်းကိုစစ်ကောင်စီတပ်ကအခိုင်အမာပြန်လည်တိစောက်နေပြီးတိစောက်ရေးလုပ်ငန်းပိုင်းတွေမှာဒေသခံပြည်သူတွေကိုဖမ်းဆီးစေခိုင်းနေပါတယ်။ညောင်မင်းကြီးရဲစခန်းဟာဂျွန်လ9ရက်နေ့မှာဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေရဲ့စီးနင်းတိုက်ခိုက်မှုကိုခံခဲ့ရတာပါ။အဲဒီနောက်ရဲစခန်းကိုအခိုင်အမာပြန်လည်တိစောက်တာမှာအရက်သား40ထက်မနည်းကိုဖမ်းဆီးပြီးအလုကျန်းတွေစေခိုင်းနေတာလို့စလင်းကြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တဦးကမျိုးစိမာကိုပြောပါတယ်။သတင်းပြည်စုံကိုမြစည်းမသတင်းတော်ကို MDO ကပေးပို့တင်ဆက်ထားပါရခင်ဗျာ။ဒေသအကာကွယ်ရေးတပ်ဖွဲ့တွေကစီးနင်းတိုက်ခတ်ခဲ့တဲ့ညောင်မင်းကြီးရဲစခန်းကိုစစ်ကောင်စီတပ်ကအခိုင်အမာပြန်လည်တိစောက်နေပြီးတိစောက်ရေးလုပ်ငန်းတွေမှာဒေသခံပြည်သူတွေကိုဖမ်းဆီးစေခိုင်းနေတာတွေရှိတယ်လို့ဒေသခံတွေကနေသိရပါတယ်။ညောင်မင်းကြီးရဲစခန်းဟာဇွန်လ9ရက်နေ့မှာဒေသအကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေရဲ့စီးနင်းတိုက်ခိုက်မှုကိုခံခဲ့ရတာပါ။အဲဒီနောက်ရဲစခန်းကိုအခိုင်အမာပြန်လည်တိစောက်ရမှာရဲသား40ထက်မနည်းကိုဖမ်းဆီးပြီးအလုကျန်းတွေခိုင်းစင်နေတာဖြစ်တယ်လို့စလင်းကြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့အဝင်တဦးကမျိုးစိမကိုပြောပါတယ်။ဟိုကဒီရတော့ကတော့40နဲ့50ကျောင်းမှရှိနေတယ်။အလုကျန်းတွေခိုင်းနေတယ်လို့ပြောတယ်။နောက်တော့နော်မင်းတို့ကိုယ်ရင်းအပြည့်ကြီးကိုမင်းချုပ်ကလေးဘုံဝင်ကြီးတဲ့ပြည်သူတွေကတော့မိတဲ့အခါမှာတိုင်းတော်နဲ့တာလေးရှိတယ်။နောက်ခါလာရင်လက်ပြမှာလို့ဆက်ကြောက်တာမျိုးတွေနောက်ပြီးတော့ဒီမိုင်းတွေပါတွေ့တယ်ဆိုရင်ပြတ်ပြီးတော့ရေထဲတော့ချခိုင်းတာမျိုးတွေရှိတယ်လို့ပြောတယ်ဟုတ်။ဒါအပြင်စကမ်းပြည်လဲတိဆောက်ရမှာစစ်ကောင်စီတပ်ကရဲစခန်းနဲ့အနီးဝန်းကျင်ရှိဂိုက်300ပတ်လည်မြေနေရာတွေကိုသိမ်းယူနေတာတွေလည်းရှိတယ်လို့သတင်းရင်းမြစ်တွေကပြောပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ကပြည်လဲတိဆောက်နေတဲ့ညောင်မင်းကြီးရဲစခန်းဆောက်လုပ်ပစ္စည်းမှုအခြေအနေကိုတော့မသိရသေးဘူးလို့စလင်းကြီးမြို့နယ်ပါအဖအဖွဲ့ဝင်ကဆက်ပြောပါတယ်။အဒီကြီးတဲ့နေရာလေးမှာဂိုက်300ပတ်လည်မှာရှိတဲ့အိမ်တွေတော့အကုန်ပါသိမ်းရလို့ပြောတယ်ဟုတ်။ဒါကြောင့်အဲ့ဒါကြောင့်လည်းအခုကဘယ်သူမှရှိရပြည်လို့နေရာလေးကိုပြန်ကပ်လို့နေရာပြီးတာကိုပြီးတော့ကြတော့လည်းကြံကြရည်ပြတာလေးကျန်လာပြီစခန်းကိုတိုက်ခိုက်ခံရမှုအပြီးစစ်ကောင်စီတပ်ဖွဲ့ဟာဇွန်လ9ရက်နေ့ညပိုင်းမှာစတင်ကညောင်မင်းကြီးချေရွာအုပ်စုနဲ့အနီးအနားချေရွာကလူနေအိမ်တွေကိုရက်ဆက်မီးရှို့မှုတွေပြုလုပ်နေတာလည်းဖြစ်ပါတယ်လက်ရှိအချိန်ထိစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့မီးရှို့ဖျက်ဆီးမှုကြောင့်နေအိမ်ပေါင်း100ကျော်မိလောင်ဖျက်ဆီးသွားပြီဖြစ်တယ်လို့ဒေသတွင်းသတင်းရင်းမြစ်တွေကနေသိရပါတယ်ပြည်တွင်းသတင်းမှာကိုနားဆင်ကြကြရတာပါအခုဆက်လက်ပြီးတော့စီးပွားရေးသတင်းတွေကိုမတ်ရွှေကြီးကပြောပြပေးပါမယ်ရှင်ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါရောင်းမယ်။
လက်ရှိမြန်မာနိုင်ငံအတွင်းဓာတ်မြေဩဇာစီးနှုန်းများကျဆင်းနေပေမဲ့လည်းစိုက်ပျိုးရေးကုန်ကျစရိတ်များကရခိုင်တိုင်းမြင့်တက်နေဆဲဖြစ်ပြီးနေမြေမတည်ငြိမ်မှုများလမ်းခီးတော်လာဖို့အခက်အခဲများစစ်ကောင်စီကနေရောညပါအေးစင်းစစ်ဆေးမှုတွေကြောင့်အလုတ်သမားရှားပါလာကယခုနှစ်မိုးစဘာစိုက်ပျိုးဖို့တောင်းသူတွေအနေနဲ့အခက်အခဲများရင်ဆိုင်နေရကြောင်းသိရပါတယ်ဓာတ်မြေဩဇာစီးနှုန်းကျဆင်းပေမဲ့လည်းလေယာသုံးဆက်ပစ္စည်းတွေရဲ့ဈေးနှုန်းတွေကမြင့်တက်နေဆဲဖြစ်တဲ့အတွက်အခြေခံစိုက်ပျိုးရေးတောင်းသူတွေအနေနဲ့အခက်အခဲရှိနေနိုင်သေးကြောင်းသိရပါဗျ။ရခိုင်ကကောက်ဆိုင်ခတရက်ကို9000ကျပ်သာပေးရပေမယ့်လေယခုအခါတရက်ကို10000ကျပ်အထိပေးချေရပြီးသွင်းအားစုဈေးနှုန်းတွေမြင့်တက်လာချိန်လေယာသုံးဆက်ကရိယာပစ္စည်းများဝယ်ယူသုံးစွဲမှုအားနည်းစင်းနေချင်းငွေမလုံလောက်မှုစာရာတွေဟာဒေသခံလယ်သမားတွေအတွက်ယခုနှစ်မိုးစဘာစိုက်ပျိုးဖို့ခက်ခဲတဲ့အကြောင်းရင်းတွေပဲဖြစ်ပါတယ်။မြမစိုက်ပျိုးရေးလုပ်ငန်းမှာကုန်ကျစရိတ်တက်တာဖို့တောင်သူတွေအတွက်ချင်းငွေထုတ်ပေးခြင်းနဲ့စိုက်ပျိုးရေးသုံးဆက်ပစ္စည်းများထောက်ပံ့ပေးဖို့လိုအပ်ကြောင်းတောင်သူလယ်သမားများကပြောကြားထားပါတယ်။စကိုင်းတိုင်းဒေသကြီးအတွင်းမှာလည်းမြို့တော်များများမှာအရှိန်အဟုန်နဲ့အာဏာသိမ်းဆက်ခြင်းတော်လှန်မှုတွေနှစ်နှစ်ကျော်ကာလတည်းကိုရောက်ရှိလာသလိုတစ်ဖက်မှာလည်းရာသီဥတုရဲ့တဘာဝဘေးဒဏ်တွေကြောင့်စကိုင်းတိုင်းအတွင်းကတောင်သူတွေဟာမိုးစဘာစိုက်ပျိုးရာသီကိုရောက်ရှိနေတာတော့စဘာစိုက်ပျိုးနိုင်တဲ့တောင်သူအရေးအတွက်ကတော့အရေးနှစ်တွေကထက်နေရာဒေသကိုလိုက်ပြီးထောက်ဝက်ကျော်ကနေ၃ပုံ၂ပုံအထိစိုက်ပျိုးနိုင်မှုတွေအသေးအသေးရော့ကျလာတာကိုဒေသခံတောင်သူတွေကပြောပြပါဗါးအာနာသိမိကလေးကစပကြီးတွေထန်းကစဘာတင်းမောင်းတောင်းတဲ့ချီမြှုပ်ခံရတာစံတင်းမောင်းထောင်းတဲ့ချီထားတဲ့နေရာတွေကစံဆက်တွေစံကိုတောင်းတွေမိရှုခံရတာတွေကြောင့်ဆုံးရှုံးမှုတဖြည်းဖြည်းများလာကြတဲ့တောင်သူတွေဟာအခုနှစ်မှာမိုးခါမုန်တိုင်းကြောင့်မှပျက်စီးဆုံးရှုံးမှုပိုတိုးလာတာကြောင့်အခုမိုးစဘာစိုက်ပျိုးတဲ့ရာသီမှာတောင်သူတိုင်းမစိုက်ပျိုးနိုင်တဲ့အခြေအနေတွေကိုရင်ဆိုင်ကြုံတွေ့နေကြရတာပါတစ်ဖက်မှာလည်းဒေသအတွင်းလုံသားအများစုဟာကုန်စည်နှုန်းအစမတန်ကြီးမြင့်မှုနဲ့အတူစားဝတ်နေရေးအခက်အခဲတွေကြောင့်တစ်ဖက်နိုင်ငံတွေကိုသွားရောက်အလုပ်လုပ်ကိုင်လာကြတဲ့အတွက်အလုတ်သမားရှားပါမှုပြဿနာကိုပါအကြီးအကျယ်ရင်ဆိုင်နေကြရပါတယ်။လက်ရှိမှာတော့တောင်သူတွေဟာမိုးရာသီစဘာဆိုင်ရာသီရောက်ရှိနေပေမယ့်အခက်အခဲမျိုးစုံတွေကြောင့်မိုးစဘာဆိုင်ပြုံးမှုယောနယ်လာကစဘာပေါ်တဲ့ရာသီမှာလည်းဆန်စဘာလူရဲချက်တွေမြင့်တက်နေပြီးဈေးတက်အောင်မဲ့အလားအလာရှိတယ်လို့ခန့်မှန်းချက်တွေရသိရပါတယ်။နိုင်ငံတကာဗန္ဒာရေးဆိုင်ရာရာသီဝတ်မှုကျူးလွန်နေတဲ့နိုင်ငံတွေကိုပေါ်ထုတ်အရေးယူနေတဲ့ FATF အဖွဲ့ရဲ့စောင့်ကြည့်စီရင်မှာမြန်မာနိုင်ငံကိုဆက်လက်ထည့်သွင်းထားပြီးအခြေအနေတွေတိုးတက်အောင်လှုပ်ဆောင်ဖို့လည်းတိုက်တွန်းလိုက်ပါတယ်။ငွေမဲခွာချတာတွေအပါအဝင်ဗန္ဒာရေးဆိုင်ရာလွှဲပြောင်းမှုတွေမှာအားနည်းချက်တွေကရှိနေတာကိုပြင်ဆင်ဖို့တတ်မှတ်ထားတဲ့အချိန်ကာလကျော်လာတဲ့အထိအကောင့်ထဲမပေါ်နိုင်သေးဘူးလို့လည်း FATF အဖွဲ့ကပြီးခဲ့တဲ့သတင်းပတ်တွေထုတ်ပြန်ချက်မှာဖော်ပြခဲ့တာပါ။ဗန္ဒာငွေကြေးစနစ်တွေကိုရာဇဝတ်မှုမကင်းတဲ့လုပ်ငန်းတွေအကြမ်းဖက်ဝါဒီတွေရဲ့လုပ်ရက်တွေမှာအသုံးမချနိုင်အောင်တားဆီးနိုင်ဖို့အပါအဝင်တိုးတက်အောင်မလုပ်နိုင်သေးသမျှစိတ်မချရတဲ့နိုင်ငံစီးရင်မှာဆက်လက်ထည့်သွင်းထားမှာဖြစ်တယ်လို့လည်းသတိပေးထားပါဗျ။ဗန္ဒာရေးလုပ်ငန်းတွေမှာပြုပြင်ပြောင်းလဲမှုတွေလုပ်ဖို့တတ်မှတ်ထားတဲ့ FATF ရဲ့ Blacklist အမည်မဲ့စီးရင်မှာတော့မြန်မာနိုင်ငံအပြင်အီရန်နဲ့မြောက်ကိုရီးယားနိုင်ငံကိုလည်းထည့်သွင်းထားပါဗျ။အနိကက်စောင့်ကြည့်ဖို့တတ်မှတ်ထားတဲ့ Grey List မိခိုရောင်စီးရင်မှာတော့ဒီနှစ်မှာအာရှတိုက်ကဗီယက်နမ်အပြင်ကင်မရွန်နဲ့ခရိုအေးရှားနိုင်ငံတွေကိုလည်းထပ်မံထည့်သွင်းလိုက်ပါတယ်။ FATF မှာ White List တန်ချိန်စံညွှန်းတွေနဲ့အညီလှုပ်ဆောင်နိုင်တဲ့နိုင်ငံတွေစီးရင်စောင့်ကြည့်နိုင်ငံများစီးရင် Grey List နဲ့အမည်ပြက်စီးရင် Black List ဆိုပြီးအဆင့်၃ဆင့်တတ်မှတ်ထားပါတယ်။ဒါအပြင်နိုင်ငံအတွင်းမှာဝင်ခွေရလမ်းမပြနိုင်တဲ့ဝယ်စည်းစင်းလေပတ်မှုတွေကိုမထိန်ချုပ်တာအခွန်ဆောင်ထားခြင်းမရှိတဲ့ဝင်ငွေတွေနဲ့စီးပွားရေးလေပတ်မှုတွေပါဝင်ငွေပေးချေမှုတွေကနိုင်ငံတော်မှာရှိနေတာတွေဟာအခုလိုအမီပြက်စီးရင်ထိသွင်းနိုင်တဲ့အခြေအနေထိရောက်လာတာဖြစ်တဲ့အကြောင်းထောက်ပြပြောဆိုမှုတွေလည်းရှိနေပါတယ်မြန်မာနိုင်ငံအနေနဲ့လိုက်နာလှုပ်ဆောင်မှုလိုအပ်တာတချို့ကိုနှစ်ရှည်ကြာမဖြစ်စီနိုင်တာကြောင့်မြန်မာနိုင်ငံကိုနိုင်ငံတကာငွေကြေးခေါ်ဝါချမှုစောင့်ကြည့်ရေးဖွဲ့FATF ကအမည်မဲ့စီးရင်သတ်မှတ်ပြီးပြင်းပြထန်ထန်အရေးယူထားတာဖြစ်ပါတယ်မြန်မာနိုင်ငံမှာအအောင်မြင်ဆုံးအသေးစားချင်းငွေလုပ်ငန်းဆောင်ရွက်ခဲ့တဲ့တက်မြန်မာအသေးစားချင်းငွေလုပ်ငန်းကယခုဇွန်လကုန်မှာမြန်မာနိုင်ငံကနေထွက်ခွာတော့မှာဖြစ်ပြီး
ချင်းငွေတွေကိုအတိုးနဲ့အရင်မှတောက်ခံတော့မှမဟုတ်တဲ့အကြောင်းပြည်မှာကထုတ်ပြန်လိုက်ပါတယ်စစ်ကောင်စီကမှတ်ပုံတင်အစ်တင်ခိုင်းပြီး9နှစ်စာအခွန်ဆောင်ခိုင်းတာကြောင့်ပတ်မြန်မာခေါ်ပတ် Global Microfinance Fund ကလုပ်ငန်းများရပ်ဆိုင်လိုက်ပြီးအလုပ်နေရာ 4,000 ကျော်ဖြုတ်သိမ်းလိုက်ကြောင်းသိရပါတယ်စစ်ကောင်စီရဲ့အသေးစားစွပ်မှုလက်မှုလုပ်ငန်းဦးစီးဌာနထိန်းချုပ်မှုအောက်မှရှိရမယ်စီးပွားရေးလုပ်ငန်းအဖွဲ့အစည်းအဖြစ်ဇွန်လ30ရက်နေ့နောက်ဆုံးထားကပြန်လည်မှတ်ပုံမတင်နိုင်ခြင်းကြောင့်နှုတ်ထွက်ရခြင်းဖြစ်တယ်လို့အတည်ပြုထားပါတယ် Bad Global Microfinance Fund PGMF အနေနဲ့အခြားရွေးချယ်ရန်နည်းလမ်းမရှိတော့တာကြောင့်မြန်မာနိုင်ငံအတွင်းကငွေရေးကြေးရေးလုပ်ငန်းပိတ်သိမ်းဖို့စတင်စီစဉ်ရခြင်းဖြစ်တယ်လို့ရှင်းလင်းထားပါတယ်အတင်းသားတွေရဲ့စုဆောင်းငွေပမာဏဟာချင်းငွေလက်ကျန်ထက်ပိုများနေပါကအတင်းသားများကိုဆက်သွယ်ကစုဆောင်းငွေများပြန်လည်ထုတ်ပေးမယ်လို့ဖော်ပြထားပါတယ်စုဆောင်းငွေကချင်းငွေလက်ကျန်ထက်နည်းနေပါကချင်းငွေလက်ကျန်ကိုကောက်ခံခြင်းမပြုတော့ဘဲချင်းငွေများလျှော့ပြစ်မယ်လို့အတည်ပြုထားပါတယ် PGMF ထံကရယူထားတဲ့ချင်းငွေလက်ကျန်အားလုံးကိုဇွန်လ26ရက်နေ့ကစတင်ပြီးအပြီးပိုင်ရောပေးကြောင်းလူချင်းမင်းတို့ချင်းငွေလက်ကျန်များကိုယခုအချိန်ကနေစပြီးမည်သူတူတယောက်ကမှလာရောက်တောင်းခံပါကပေးရမလို့အကြောင်းပတ်မြမထွက်ခွာမှုကြောင့်ဝန်ထမ်း 4,000 ကျော်ကိုလည်းထိုက်တန်တဲ့ရောကျေးပေးရသွားမှာဖြစ်ကြောင်းတရားဝင်ကြေညာထားပါတယ်ပတ် Global Microfinance Fund PGMF ဟာပတ်မြမအဖြစ်1998ခုနှစ်မှာ UNDP ကနေတဆင့်ကျေးလက်ဒေသဖွံ့ဖြိုးရေးအစီအစဉ်နဲ့ဝင်ရောက်လာတာဖြစ်ပါတယ်2012ခုနှစ်မှာအသေးစားချင်းငွေလုပ်ငန်းအဖြစ်ပြောင်းလဲကကျေးလက်ဒေတာကိုအတိုးနဲ့ချင်းငွေများထုတ်ချီးပေးနေတာဖြစ်ပါတယ်။လက်ရှိမှာချင်းငွေပေါင်းဒေါ်လာတန်360ခန့်ရှိပြီးကျေးလက်ဒေတာမှာရှိတဲ့လူသတန်းခန့်ကိုချင်းငွေများပေးထားတယ်လို့သိရပါတယ်။ထို့အထက်မှာအမျိုးသမီးများအားဒေါ်လာတန်300ခန့်ချင်းငွေများပေးထားခြင်းဖြစ်ပါတယ်။နိုင်ငံသားငွေပြက်လက်မှုသွင်းကုန်ကန့်သတ်ချက်များနဲ့တရက်စစ်တပ်အားပြတ်တောက်မှုတို့ဟာမြန်မာစီးပွားရေးပြန်လည်နလန်ထလာဖို့အတွက်အဟံအတားများဖြစ်နေကြောင်းကမ္ဘာဘဏ်ကဇွန်လ29ရက်နေ့ကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်စီးပွားရေးလုပ်ငန်းဝန်ကြီးဟာစိန်ခေါ်မှုများစွာရှိနေသေးပြီးကုမ္ပဏီအများအပြားဟာနိုင်ငံခြားငွေရယူဖို့ပို့ကုန်သွင်းကုန်လိုင်စင်ရယူဖို့ကုန်ကျန်းတင်သွင်းဖို့နဲ့ထောက်ပံ့ဖို့ဆောင်ရည်အကန့်အသတ်များကိုလိုက်လျောညီထွေဖြစ်အောင်လှုံ့ဆော်ဖို့အတွက်ခက်ခဲနေတဲ့အကြောင်းကမ္ဘာဘဏ်ကအစီရင်ခံစာမှာဖော်ပြထားပါတယ်မြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေက2023ခုနှစ်ပထမနှစ်ဝက်မှာတည်ငြိမ်ခဲ့ပေမယ့်စီးပွားရေးလုပ်ငန်းတွေအနေနဲ့စိန်ခေါ်မှုများစွာကိုဆက်လက်ရင်ဆိုင်နေရဆဲလို့ကမ္ဘာဘဏ်ကထုတ်ပြန်ပြောကြားလိုက်ပါတယ်။အိမ်အောင်စုတွေရဲ့ဝင်ငွေရရှိမှုနည်းပါးနေဆဲဖြစ်ပြီးစားနပ်ရိက္ခာပူလုံရေးကစိုးရိမ်စရာဖြစ်လာတယ်လို့ကမ္ဘာဘဏ်ရဲ့နှစ်ပတ်လည်စီရင်ခံစာမှာဖော်ပြထားပါတယ်။နိုင်ငံ GDP ကယခုနှစ်မှာ300ဂိုင်နှုန်းတိုးတက်ဖို့ခန့်မှန်းထားပေမယ့်2019ခုနှစ်ကထက်100ရာခိုင်နှုန်းနှိမ့်ချနေဆဲဖြစ်ပြီးရောင်းလိုအားနဲ့ဝယ်လိုအားကန့်သက်ချက်တွေကစီးပွားရေးလှုပ်ဆောင်မှုတွေကိုဆက်လက်ကန့်သက်ထားပါတယ်။ပြည်ပခါများတရက်စစ်တာထုတ်လုပ်မှုကျဆင်းခြင်းဆက်လက်ဖြစ်ပွားနေတဲ့ငွေကြေးဖောင်းပွားမှုဖိအားတွေနဲ့လုပ်ငန်းပတ်ဝန်းကျင်မှာပုံမိုယိုယွင်းလာခြင်းတွေကမျှော်လင့်ချက်မှာပါဝင်နေကြောင်းအစီရင်ခံစာမှာပါရှိပါတယ်။လာမယ့်တစ်နှစ်ဒါမှမဟုတ်နှစ်နှစ်အတွင်းစီးပွားရေးနှေးကွေးစွာဆက်ထွေနိုင်ဖို့ခံမှန်းထားပေမယ့်တိုးတက်မှုရဲ့အကျိုးအမြတ်ကအိမ်အောင်စုများလုပ်ငန်းများနဲ့စက်မှုလုပ်ငန်းတွေမှာအချိုးမညီစွာခွဲဝေပေးတယ်လို့ဆိုပါရယ်ငွေလဲနှုန်းကုန်စည်နှုန်းနဲ့လောင်စာဆီဈေးနှုန်းတွေတည်ငြိမ်နေတာကြောင့်ပြည်မြငွေကြေးဖောင်းပွားမှုကယခုနှစ်စက်တင်ဘာလကဘဏ္ဍာနှစ်မှာ1400ဂိုင်းနှုန်းအထိလျော့ကျသွားပြီးလာမယ့်နှစ်မှာလည်းထပ်မံကျဆင်းမယ်လို့ခန့်မှန်းထားပါရယ်စိုက်ပျိုးကဏ္ဍမှာတော့ထုတ်လုပ်မှုအားနည်းနေပေမယ့်ကုန်ထုတ်လုပ်မှုအမှားလက်ခံရရှိမှုပြည်တွင်းထုတ်ကုန်ရောင်းချမှုတွေမှာမြင့်တက်လာတယ်လို့ကမ္ဘာဘဏ်ရဲ့ထုတ်ပြန်ချက်မှာပါရှိပါတယ်။စားနပ်ရိက္ခာဖူလုံမှုမှာတော့2023ခုနှစ်ပထမနှစ်ဝက်မှာပုံမိုဆိုးဝါးလာဖို့ရှိတယ်လို့ကမ္ဘာဘဏ်ရဲ့အဲ့ဒီပထမနှစ်ဝက်အစီရင်ခံစာမှာဖော်ပြထားပါတယ်။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲညနာပြစေရှင်။မရွှေချီပြောပြပေးခဲ့တဲ့နောက်ဆုံးရစီးပွားရေးသတင်းတွေကိုနားဆင်ကြကြရတာပါအခုဆက်လက်ပြီးတော့ဒီကနေ့ရရှိထားတဲ့နောက်ဆုံးရငွေလဲနှုန်းရွှေစင်းနဲ့အခြားရေးကြီးကုန်စည်နှုန်းတွေကိုမမေသူကစူးစီးတင်ဆက်ပေးပါပါရှင်ဒ
ီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီတက်မှတ်စေ2100ကျပ်ပြပရောင်လှုပ်သားလာစာနှုန်း2885ကျပ်ပြင်ပပေါက်စေ2880ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီတက်မှတ်စေ1553.9ကျပ်ပြပရောင်လှုပ်သားလာစာနှုန်း2138ကျပ်ပြင်ပပေါက်စေ2265ကျပ်ဥရောပတရူရူကိုစကောင်စီတက်မှတ်စေ2300.6ကျပ်ပြပရောင်လှုပ်သားလာစာနှုန်း3158ကျပ်ပြင်ပပေါက်စေ3450ကျပ်ထိုင်းနှစ်ပတ်ကိုစကောင်စီတက်မှတ်စေ58.93ကျပ်ပြင်ပပေါက်စေ89.5ကျပ်မလေးရှားဒရင်ကစ်ကိုစစ်ကောင်စီတက်မှတ်စေ449.53ကျပ်ပြင်ပပေါက်စေ662ကျပ်ပေါက်စေရှိပါတယ်ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရပြည်တွင်းရွှေစည်းနှုန်းတွေကတော့အခောက်ရွှေစည်းတစ်ချက်သားကိုစစ်ကောင်စီတက်မှတ်စေ22,500ကျပ်ရွှေကုန်တဲ့အတင်းတက်မှတ်စေ22,500ကျပ်ပြင်ပပေါက်စေ32,900ကျပ်15ပိတ်ရီတစ်ချက်သားကိုစစ်ကောင်စီတက်မှတ်စေ21,689ကျပ်ရွှေကုန်တဲ့အတင်းတက်မှတ်စေ23,689ကျပ်ပြင်ပပေါက်စေ30,900ကျပ်ပေါက်စေရှိပါတယ်။ဖော်ပြပါရွှေစည်းနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီစည်းနှုန်းတွေကတော့ဒီဇယ်တလီတာကို1945ကျပ်၊ပရီမီယံဒီဇယ်တလီတာကို2005ကျပ်အောက်တိန်92တလီတာကို1945ကျပ်အောက်တိန်95တလီတာကို2035ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစစ်ကောင်စီတက်မှတ်ဈေး4,950ကျပ်ပြင်ပပေါက်ဈေးမှာတော့9,000ကျပ်ကနေ10,000ဝန်းကျင်ကျပ်ပေါက်ဈေးရှိပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်ရှင်။နောက်ဆုံးရငွေလဲနှုန်းရွှေစည်းနဲ့အရေးကြီးကုန်စည်နှုန်းတွေကိုမမေသူကစူးစီးတင်ဆက်ပေးခဲ့တာပါ။အခုကတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်ကိုနားဆင်ကြပါပါရှင်။မြမာပြည်ကလူငယ်တွေဟာဆယ်စုနှစ်ပေါင်းများစွာလူငယ်ဘဝကိုပြပြဝဝမခံစားမဖြတ်တန်းခဲ့ရပဲလူကြီးဘဝကိုကူးပြောင်းခဲ့ရတဲ့အဓိကတရားခန့်ဟာစာနာရှင်တွေရဲ့တကူကောင်းဆန်မှုကြောင့်ဖြစ်ပါတယ်။မဆာလာခင်မှာကြီးပြင်းခဲ့ရတဲ့လူငယ်တွေဟာလူငယ်ပြပြတီထွင်ဖန်တီးလိုမှုတွေးခေါ်မျှော်မြင်မှုတွေကိုကန့်သက်ခံခဲ့ရပြီးပေါင်းတစ်ခုတည်းကိုရိုက်သွင်းခံခဲ့ရပါတယ်။ဒါကြောင့်လည်းဖောက်ထွက်လူတဲ့လူငယ်တွေကစတင်ပြီးပြည်သူတစ်ရလုံးပါဝင်တဲ့ရှစ်လေးလုံးအရေးတော်ပုံကြီးပေါ်ပေါက်လာခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်ပိုင်းမှာစစ်တပ်ကအာဏာသိမ်းပြီး1990ရွေးကောက်ပွဲကိုကျင်းပပေးပေမဲ့အနိုင်ရပါတီဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုအာဏာမအပ်နှင်းတဲ့အတွက်လူငယ်အများစုဟာတောခိုပြီးအာဏာရှင်ကိုလက်နက်ကင်တော်လှန်ဖို့လမ်းကိုရွေးခဲ့ကြပါတယ်။မီဒီယာမဖွင့်ပြိုသေးတဲ့ခေတ်ဖြစ်တာကြောင့်မြမစစ်တပ်ရဲ့လောက်ရက်တွေကိုကဘာကတတိတခြားမသိရှိနိုင်တယ်လို့ပြည်ရင်းကမြမပြည်သူတွေလည်းစစ်တပ်ရဲ့ဝါဒဖြန့်မှိုင်းအောင်မှာနေထိုင်ခဲ့ရတဲ့ကာလဖြစ်ပါတယ်နဝတာနာအဖာခင်မှာမြန်မာလူငယ်များစွာဟာအိမ်ပြန်ခြင်းနဲ့စိတ်နဲ့တောရဲမှာပြည်ပနိုင်ငံအသီးသီးမှာပြန်ကျဲပြီးနှစ်ပေါင်းများစွာအချိန်ကုန်ရင်လူကြီးဖြစ်ခဲ့ရပါတယ်ပြည်ပကိုတောရဲကိုမသွားတဲ့ပြည်တွင်းကလူငယ်အတော်များများကတော့မြန်မာစစ်တပ်ရဲ့အကျဉ်းထောင်တွေထဲမှာလူငယ်ဘဝကိုကုန်ဆုံးရပါတယ်
အဲ့ဒီနောက်မှာဗိုလ်ချုပ်မှုကြီးတန်းရွှေက2010ရွှေကောက်ပွဲကိုကျင်းပပေးခဲ့ပြီးအယက်သားအစိုးရလိုအမိတက်ထားတဲ့သမ္မတဦးသိန်းစင်လက်ထက်မှာပြည်ပရောက်မြန်မာတွေကိုပြန်လည်ဖိတ်ခေါ်တဲ့အကြွက်အာလုံးဝမ်းမြောက်ဝမ်းသာနဲ့ပြည်ရင်းကိုပြန်လာပြီးကိုယ်တိုင်ပြည်တည်ဆောက်ရေးမှာတရက်တအားပါဝင်ခဲ့ကြပါတယ်တိုင်းပြည်ရဲ့ပြင်ပကိုအကြောင်းအမျိုးမျိုးနဲ့ထွက်ခွာသွားခဲ့ကြတဲ့လူငယ်တွေဟာကိုယ့်အိမ်ကိုပြန်ရောက်ချိန်မှာလူကြီးတွေဖြစ်နေကြပါပြီ။လူငယ်ဘဝကိုလက်လက်ပျော်ရွှင်မှုတွေကိုယ့်အိမ်ကိုယ့်ရာကကိုယ့်မိသားစုတွေနဲ့အတူကုံဆုံးခွင့်ကိုဆုံးရှုံးခဲ့ရပါတယ်။2010ရွှေကောက်ပွဲကာလကခလေးအရွယ်8နှစ်10နှစ်လောက်ပဲရှိသေးတဲ့သူတွေဟာ2020ရွှေကောက်ပွဲမှာမဲပေးနိုင်တဲ့လူငယ်တွေဖြစ်လာပါတယ်။2010ကနေ2020အတွင်းအဖက်ဖက်ကဖွံ့ဖြိုးတိုးတက်လာတဲ့အနေအထား2020နောက်ပိုင်းပုံမိုဖွံ့ဖြိုးလာမဲ့မြန်မာပြည်ကြီးရဲ့အနာဂတ်နဲ့အတူတောက်ပနေတဲ့လူငယ်တွေရဲ့မျှော်လင့်ချက်အိမ်မက်တွေဟာရွေးကောက်ပွဲအနိုင်ရပါတီကိုအာဏာမအပ်နှင်းမဲ့တိုင်းပြည်အာဏာကိုလက်နက်အားကိုးနဲ့လူယူခဲ့တဲ့စစ်တပ်ကြောင့်အာလုံးပြိုကွဲခဲ့ရပြန်ပါတယ်မုတ်ဖိုးလက်ထန်တောင်းပြီးပေါ်ပါပျော်ရွှင်နေတဲ့အနာဂတ်အိမ်မက်တွေလှပနေတဲ့လူငယ်တွေရဲ့ဘဝဟာတဆစ်ချိုးပြောင်းလဲသွားခဲ့ပြန်ပါတယ်။1988ကလူငယ်တွေပဲဖြစ်ဖြစ်2020ကလူငယ်တွေပဲဖြစ်ဖြစ်တူညီရာတစ်ခုကတော့မတရားတာကိုလက်ပိုက်ပြီးကြည်မနေဘူးဆိုတာပါပဲ2020လူငယ်တွေဟာတပြည်လုံးကပြည်သူတွေနဲ့အတူတခဲနဲ့အာဏာရှင်ကိုမလိုလားဘူးဆိုတဲ့ဆန္ဒထုတ်ဖော်ပွဲတွေကနေတဆင့်ဆန္ဒထုတ်ဖော်ပွဲတွေကိုအကြမ်းဖက်ဖြိုခွင်းခံရတဲ့အချိန်လက်နက်ကင်ပြန်တိုက်မယ်ဆိုတဲ့အဆင့်ကိုရောက်ခဲ့ရပြန်ပါတယ်အကြမ်းဖက်စစ်ကောင်စီကိုအပြုတ်တိုက်မယ်ဆိုတဲ့ပညာတတ်မြန်မာလူငယ်တွေဟာမိသားစုနဲ့ဝေးရမှာဆင်းရဲဒုက္ခပေါင်းစုံကိုခါစီရှင်ဆိုင်ရင်အိမ်ပြန်နေကြမှာမလွဲဧကန်ပါပဲမိသားစုမြေကိုမောင်းနှမတငယ်ချင်းအပေါင်းအသင်းတွေတက်တိုက်ဝုန်းဝုန်းနဲ့ကြောင်းတက်ရင်ဒါမှမဟုတ်အလုတ်ခွင်ဝင်ရင်မြန်မာပြည်ရဲ့ဖွံ့ဖြိုးတိုးတက်မှုရန်နရာတဲ့ကဒစိတ်တပိုင်းရှိနေရမယ်အချိန်မှာတော်ရဲမှာလက်နက်ကင်ပြီးအကြမ်းဖက်စစ်ကောင်စီကိုတော်လန်တက်ခိုက်ခြင်းအသက်စွန့်သွားရသူတွေကိုခန္ဓာအစိတ်အပိုင်းဆုံးရှုံးခဲ့ရသူတွေကလည်းများစွာရှိခဲ့ပါတယ်။တချို့ကစစ်ကောင်စီရဲ့အကျဉ်းထောင်တွေရဲ့မှာအချုပ်အနှောင်ခံနေရပါတယ်။ကိုယ့်အိမ်ကိုယ့်ရာကိုယ့်တိုင်းပြည်မှာလူငယ်ပြပတတအကုန်တိတ်ခါရှိရှိနဲ့လူကြီးဘဝကိုကူးပြောင်းခွင့်မရခဲ့တဲ့မြန်မာပြည်ကလူငယ်တွေရဲ့အနေအထားဟာအခုအချိန်မှာအဆုံးသတ်သက်ပါပြီ။လူငယ်တွေရဲ့ဂုံတိတ်ခါရှိစွာနဲ့အိမ်ပြန်လာနိုင်ကြဖို့အတွက်ပြည်သူတရက်လုံးကဝိုင်းရုံပေးပြီးအကြမ်းဖက်စစ်ကောင်စီကိုပပောင်းဆောင်ကတော်လန့်အမြင့်ဖြုတ်ဖို့အချိန်ကျရောက်ပြီဖြစ်ပါတယ်။တဲ့တုံးတက်ချက်ကိုနားဆင်ကြကြတာပါဆက်လက်ပြီးတော့အပတ်စဉ်တင်ဆက်နေကြဖြစ်တဲ့ Inside မြန်မာအစီအစဉ်ကိုနားဆင်ကြမှာပါရှင်မင်္ဂလာပါခင်ဗျာအခုနားဆင်ရမယ့်အကြောင်းအရာကိုတော်လန်ချင်းများနဲ့ခေတ်သစ်မြန်မာပြည်ပေါ်ကမှာကောက်နှုတ်ထားတာဖြစ်ပါတယ်အခုအပိုင်းမှာတော့အင်းစိန်ထောင်မှမတ်သစင်ကိုဆက်သွယ်မြင်မြင်ထားတာဖြစ်ပါတယ်ခင်ဗျာအမကအဲ့ဒီနေ့ကပုံမှန်ပဲအလုပ်လုပ်နေတာပေါ့ပုံမှန်ပဲလုပ်လုပ်နေတော့မနက်10နာရီခွဲလောက်ကြတော့အဲအမကိုဒီအမလုပ်ငန်းခွင်နေရာနေတောင်းရှိရဲ့ပုံကူတွေကနေအဲမင်းမြန်းစရာရှိတယ်ဆိုပြီးတော့ပေါ့နော်ရှင်မစစ်ကောင်းစီရောက်နေတဲ့အတွက်မင်းမြန်းစရာရှိတဲ့အတွက်ခဏလောက်ပေါ့နော်ဟိုအေကဲအောင်လိုက်ခဲ့ပါဆိုတော့အမသူတို့ရှိရဲ့နေရာကိုတွားခဲ့တယ်ပေါ့နော်တွားခဲ့တော့ဟိုရောက်တော့အမကိုတွေ့တော့မခင်တဲ့မက်သစင်မှလာပေါ့နော်အဲမက်သစင်ဒီအတွင်းမှာဘာတွေလုပ်လဲအဲဘာတွေလုပ်လဲဆိုတော့ကျမဘာမှမလုပ်ဘူး။ဘာမှမလုပ်ဆိုတော့သူတို့ကဖုန်းနဲ့တကွပေါ့နော်။ကျမရဲ့ပုံရဲကျမလှုပ်ရှားနေတဲ့လှုပ်ရှားမှုမှတ်တမ်းကိုသူကထုတ်ပြတဲ့ခါကျတော့ကျမကကျမပုံနဲ့အဲလှုပ်ရှားမှုမှတ်တမ်းနေပါတဲ့ခါကျတော့အဲညင်းလို့မရတော့ဘူးပေါ့နော်။ညင်းလို့မရတော့ဒါကဝေရကလုတ်ခဲ့တာ။ဒီရက်မှဘာမှမလုပ်ဘူးဆိုတဲ့ပုံစံမျိုးသူတို့ပြန်ပြောလိုက်တဲ့ခါကျတော့အဲစခန်းကိုခဏလိုက်ခဲ့ပါမီးတရားရှိတယ်ဆိုပြီးတော့အဲဒီရဲစခန်းကိုခေါ်လာခဲ့တယ်ပေါ့နော်။အဲခေါ်လာပြီးရနောက်ပိုင်းမှာသူတို့စစ်စေးမင်းမြန်းနေပေါ့နော်စစ်စေးမင်းမြန်းတဲ့ခါကျတော့အဲသူတို့ရဲ့
ကွန်တက်တီအချက်လက်တီတွေမှာဘလို့မှမငင်းလို့အဲမရနိုင်တဲ့အချက်လက်ထောက်ထားတွေဘယ်တော့မှမလုတ်ခဲ့တာတွေတော့အမပြန်မမှတ်မိနိုင်လောက်တဲ့အမှတ်တမ်းတွေကသူတို့ရှိမှရှိနေခဲ့တယ်ပေါ့နော်ရှိနေခဲ့တဲ့အတွက်အမဖန်ဆီးခြင်းကိုခံလိုက်ရတယ်ပေါ့နော်သူတို့ကလည်းဒီလိုမျိုးဒီကျွန်တော်တို့ဆက်တရားမဝင်ရှာနာတိုင်မှုနဲ့ပတ်သက်ရင်ကိုအရန်ကိုလုံးဝအထီးမခံနိုင်တဲ့အနေအထားနောက်တစ်ချက်ပြည်သူတွေကိုလည်းသူတို့ကပြည်သူလို့မမြင်နိုင်တော့ပဲနဲ့ဒါသူတို့ရဲ့ရည်ဒီမှုစန့်ကျင်တဲ့အတွက်ဒါရန်သူတယောက်လိုပဲဒါသတ်မှတ်တဲ့အနေအထားပေါ့နော်မအတိအကျပဲသူတို့ကအမငင်းလို့မရနိုင်တဲ့အချက်တွေပါတယ်ပေါ့နော်အမငင်းလို့မရတဲ့အချက်တွေပါတဲ့အတွက်အမလည်းအမလုတ်ခဲ့တာဟိုရက်ကဒါတွေလုတ်ခဲ့တာမှန်နေဒါပေမဲ့ဒီရက်မှာဘာမှမလုတ်ဘူးဆိုပြီးတော့ပြန်ဖြေချလိုက်တယ်ပေါ့နော်သူတို့ဒါမဲ့ဘလို့မှမရတော့ဘူးကိုယ့်ရဲ့ဒီဟာတွေကအကုန်လုံးသူတို့ရှိမှ record ရှိနေတော့သူတို့ပါရှိပြီးသားအတွက်ဘာမှငင်းလို့မရတဲ့အတွက်ဟုတ်မှာသူတို့ဖမ်းဆီးခြင်းကိုခံလိုက်ရတယ်ပေါ့ကွာအဲ့တော့သူတို့အမားကိုဖမ်းပြီးတဲ့နောက်မှာစစ်ကောင်စီကဘယ်လိုလဲဟိုစီးကန်ရှိတဲ့အကျဉ်းသားဥပဒေနဲ့တွားရလားဒါမှမဟုတ်အမားကိုစီးလုပ်ကောင်လို့ဒီဖမ်းဆီးနှိပ်စက်တာမျိုးတွေပေါ့ဒါမှမဟုတ်ပြီးအမားနဲ့အတူတူဆန္ဒပြတဲ့သူတွေအမားအဖွဲ့ချက်လူတွေကိုလည်းအဲ့လိုမျိုးဟိုပေါ်ခိုင်းတာမျိုးဒါမျိုးတွေရှိလားအမားရှိတယ်ရှိတယ်မောင်လေးအမားကိုစလာဖမ်းတဲ့ကသူတို့ကဟိုအစကောင်လိုက်ခဲ့ဆိုတဲ့ပုံစံမျိုးနဲ့ပေါ့နော်ဟိုယောက်ျားလေးကြီးပဲကွာအမှန်တကယ်ဆိုမျိုးသမီးမိန်းကလေးကိုလာဖမ်းနေဆိုရင်အမျိုးသမီးရဲမေတော့ပါတဲ့နေပေါ့နော်ဒါပေမဲ့မပါဘူးမပါဘဲနဲ့အမကိုလာဖမ်းနေလာဖမ်းနေချိန်မှာအမကသူတို့လာဖမ်းနေချိန်တည်းကကားပေါ်မှာတည်းကရပလင်းကုန်နေဆိုတာလည်းအများကြီးပဲသူတို့တွေကလည်းအရင်မူးနေတဲ့ပုံစံတွေလည်းရတယ်ပေါ့နော်ဒါပေမဲ့ကိုလည်းအေးအေးစစ်စစ်တီတီညီညီပဲအဲလိုက်လာခဲ့လိုက်တယ်ပေါ့နော်တဲပြီးတော့ရဲစခန်းရောက်လို့အမကိုမီးမြစ်စစ်ရေးတဲ့အခါမှာလေဒီလိုမျိုးဟော်ဂန်ကြီးပေါ့နော်ဟော်ဂန်ကြီးကကျေကြီးပဲလူပေါင်း50လောက်ဆက်နိုင်တဲ့ဟော်ဂန်ကြီးထဲမှာ14 5ယောက်လောက်စစ်တာကအမျိုးသားတွေကြီးပဲအမျိုးသမီးတယောက်မှမပါဘူးအဲမတ်တရက်ပေါ့ကိုကမတ်တရက်နေရမတ်တရက်ပြီးသူတို့ကမေးတယ်ပေါ့နော်သူတို့စိတ်ဖမ်းချင်တယ်လို့လာဖမ်းသွားတယ်ကွာစီးလို့ကသူတို့မှအစတည်းကဥပဒေဆိုတာမရှိတဲ့အတွက်ဥပဒေကိုလိုက်နာရတယ်ဆိုရင်မောက်လာဖမ်းအမျိုးသမီးအဲရဲမေပါလာရမယ်ပေါ့နော်အဲအဲ့မှာတွေကစပြီးတော့သူတို့ဘာဘာဘူးပြိမမရှိဘူးအဲဟိုရောက်လို့ဟိုရဲစခန်းကိုရောက်သွားတဲ့အခါလဲဒီလိုပဲအဲမေးချင်တဲ့သူကမေးချင်တဲ့မိခွန်းကိုဝင်မေးတယ်သူတို့စိတ်အလိုမကျတဲ့အခါကျရင်အဲအဲ့လိုမျိုးဟိုပါရိုက်မယ်ဆိုတဲ့ပုံစံမျိုးပြေးလာတာတို့အားနဲ့ပေါ့ဒီလားဟိုဟိုချိန်ကြောက်လဲချိန်ကြောက်တယ်တကယ်လဲကိုတီးလက်ရောက်သူတို့ဟိုရိုက်နှက်ခဲ့ပေါ့နော်အဲအဲ့လိုမျိုးဟိုပြေးကန်လာတို့အဲ့လိုမျိုးအမဆိုရင်အဲသူတို့ဓပုံတွေပြတယ်အနင်းတို့ဖွဲ့စည်းခေါင်းဆောင်ဖြစ်မှလဲအဲဒီဘက်ဓာတ်ပုံနေတဲ့ကအဲဒူတွေကိုလိုက်ရှာမယ်လိုက်ဖမ်းမယ်လိုက်ခဲ့ပြီးအဲတရမဖုန်းကွန်တက်ရှိရဆိုရင်ခေါ်ပြီးအခုချက်ချင်းဆိုတော့အမကတော့အမအဖွဲ့စည်းကအမကိုယ်တိုင်ကတွေကိုဘလို့မှအဲလွန်ဆန်အဲဘလို့ပြောမလဲဆိုတော့အဲသူတို့နဲ့ထိတ်တိုက်တွေ့တဲ့အတွက်အမဖမ်းခံလိုက်ရတယ်အမအဖွဲ့စည်းနေကိုတော့အမတက်နိုင်ဆုံးအမကာကွယ်ခဲ့တယ်အဲမဖြေခဲ့ဘူးပေါ့နော်ခုအသားအနာခံပြီးတော့ပေါ့ကွာသူတို့ရိုက်နှက်တဲ့နှိပ်စက်တဲ့အဖော်ခိုင်းနေအမလုံးဝမဖော်ခဲ့ဘူးပေါ့နော်မဖော်ခဲ့ပဲနဲ့တက်နိုင်ဆုံးတော့အကာကွယ်ပြီးတော့သူတို့ဖြေခဲ့တယ်အဲ့ဒီအချိန်မှာသူတို့ကစိတ်ထဲစိတ်မကျေနပ်ဘူးပေါ့နော်သူတို့လိုချင်တဲ့အချက်တည်းကဒီစစ်အာဏာရှင်ကိုရန်ကုန်မြို့မှာ6ရက်နေ့မှာအဲဒီအမတို့အဖွဲ့အစည်းကခေါင်းဆောင်ပြီးတော့ဒီစပြီးတော့ဆန့်ကျင်ခဲ့တယ်ပေါ့နော်အာဏာရှင်ပြုတ်ကြဖို့အတွက်အဲဆန့်ကျင်ခဲ့တဲ့အဖွဲ့အစည်းဆိုတာသူတို့ကိုယ်တိုင်တည်ထားတဲ့အတွက်အဲအမကိုစမိတဲ့ကသူတို့ကဟိုဟာဌာနပေါင်းစုံဖုံးဆက်တာအဲအမတို့အဖွဲ့အစည်းတွေကအဲတယောက်ကိုမိထားပြီဆိုတော့ခေါင်းဆောင်တွေအများကြီးလာကြတယ်ပေါ့နော်အဲနယ်ရင်းနေလားဘာလားအဲသူတို့ယာတူတွေတော့အမမသိဘူးပေါ့နော်အဲလာကြတယ်လာကြပြီးတော့အမကိုနင်တို့ခေါင်းဆောင်ပမာလဲဒါနင်တို့အဖွဲ့အစည်းကသူတွေမလားအဲဒါကိုဖော်ပေးဆိုတဲ့ပုံစံမျိုးပေါ့နော်ဖော်ပေးရင်နင်တို့လှုပ်ပေးမှာတော့ပါတော့ဒါပေမဲ့ဒါတွေကသူတို့ဆေးစကားကိုအမတို့ကဘာမှယုံစရာမရှိဘူးလေအတက်နိုင်ဆုံးတော့အမကစိတ်ထဲမှာခံထားတာအမကတော့မိသွားပြီသူတို့တက်ချင်လဲတက်နိုင်နေပေါ့နော်ဟိုနှိမ့်ဆက်ချင်လဲနှိမ့်ဆက်နိုင်နေကြိုက်တလို့လုံးနိုင်တဲ့အနေအထားတစ်ခုမှာအမအဖွဲ့စည်းတော့အမတက်နိုင်ဆုံးကာကွယ်သွားမယ်နောက်ဆုံးအဲလုံးဝကာကွယ်လို့မရဘူးဆိုရင်လေအတက်တည်ချင်လဲတည်သွားမစီပေါ့နော်ကြံခဲ့တဲ့လူတွေဆက်ပြီးတော့ဒီဒေါ်လန်ကြီးကိုလုံးနိုင်နေကိုကတော့သူတို့လက်ထဲရောက်သွားတဲ့အတွက်ကိုမကတော့မျောလင်းချက်မရှိတော့ဘူးအဲဂျန်နက်သူတွေလွတ်မြောက်ရင်တော့ဆက်လုံနိုင်နေဆိုရယ်ခိုင်ဂျန်နက်တော့သူတို့ဖန်းတွေကလိုက်သွားတယ်ပေါ့နော်ဆက်ဖန်းတွေကသူတို့ကစီးလို့ဝါလွတ်ပါပဲဟုတ်ကဲ့မောင်လေးမောင်မေးရလဲမန်တိုင်းပြောရင်လဲဟိုအားလဲနာပါတယ်ဘာကြောင့်လဲဆိုတော့ဒီဥစ္စာတွေကမျိုးသမီးတယောက်အနေနဲ့ဆိုလို့ရှိရင်ဟိုအတိတ်ဆိုးတွေလို့ပဲပြောလို့ရပါမယ်ဒါမဲ့သူတို့ကအဲ့လိုမျိုးဒီလိုစီးလို့ပေါင်းလို့တွေလုတ်ပြီးတော့ဘလောက်ပဲမြေပြင်မှာရက်ဆက်ရက်ဆက်ပေါ့နော်သူတို့ဒီသတင်းနေမှာတော့သူတို့ကဘလိုမျိုးဥပဒေနဲ့ညီလောက်ပါတယ်ပေါ့နော်ဘလိုမျိုးသွားပါတယ်ဆိုတဲ့ပုံစံမျိုးတွေနဲ့
ဒီလိုဝါရဖြစ်နေရတဲ့ပတ်သက်ပြီးတော့အမပါပြောခြင်းလေဗျ။သူတို့ကဘလောက်ပဲမှန်ပါတယ်ပဲပြောနေပြောနေဒါတွေကလုံးဝအမှန်တရားမဟုတ်ပါဘူး။သူတို့ရဲ့ပါဇက်ထဲမှာသူတို့ပြည်သူကိုသူတို့ပြန်ပြီးတော့ယုံကြည်လာအောင်ပြောတဲ့စကားလုံးမျိုးတသက်ပဲ။သူတို့ကြားကောင်းပြောတဲ့စကားလုံးမျိုးတသက်ပဲ။ဘာတစ်ခုမှသူတို့ပြောတဲ့စကားအမှန်တရားတွေမဟုတ်ပါဘူး။အားလုံးကစန့်ကျင်ပတ္တိပါပဲ။ဟုတ်ကဲ့မှာကျေးဇူးတင်ပါတယ်မှာ။အမပြောနေတဲ့ကျွန်တော်တငယ်ချင်းလဲကျွန်တော်တတိယတော့ဗောနော်ဘာလို့တော့ဒီကျွန်တော်နီးပညာတက္ကသိုလ်မှာဆိုလို့ရှင်လဲဒါပြောမှဆိုကလေးတွေပါပဲမှာ10တန်းအောင်နေဆို15 16နဲ့အောင်နေဆို20တောင်မပြည့်သေးရကလေးတွေ first year second year တွေကအခုဆိုသူတို့အဖမ်းခံထားပြီးတော့ပြန်မလွတ်သေးရအနေထားတွေထိရှိနေသေးတယ်ဗောနော်သူတို့ထောင်ထဲမှာပဲအခုလက်ရှိရှိနေသေးတယ်အဲ့လိုမျိုးတွေမြင်ရတွေ့ရတဲ့အနေထားမှာဗောဒါအမပြောလိုက်တယ်အမရဲ့အတွေ့အကြုံမှာကျွန်တော်ပြန်ပြီးတော့မြင်အောင်တာဗောနော်မနေရရင်သူနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးလိုအပ်တာပါညာပြောပေးသေးရအောင်အဲ့တော့အမဒီသူတို့ဒီအဖမ်းခံလိုက်ရပြီပေါ့နော်ထောင်ကြွားတဲ့အချိန်မှာဘယ်ထောင်ရောက်လဲမအင်းစိန်အကျဉ်းထောင်အောင်ရောက်တယ်မောင်လေးအမကိုရဲစခန်းမှာ21ရက်ထားတယ်ပေါ့နော်21ရက်ထားတယ်21ရက်ထားတော့အင်းစိန်ချင်း21ရက်ထားပြီ21ရက်မြောက်တဲ့နေ့မှာပေါ့နော်အင်းစိန်ထောင်ပို့လိုက်တယ်အမအဲ့လိုမျိုးအင်းစိန်ထောင်ရောက်တာအမျိုးသမီးချင်းထောင်ရောက်ပြီနော်အင်းစိန်ထောင်နဲ့အမျိုးသမီးချင်းထောင်ရောက်ပြီအဲ့တော့အိုက်ထောင်ထဲမှာရောအမားနဲ့ဒါဘဝတူတွေရောတခြားပုံစံမျိုးစုံရောတွေ့ရမယ်ထင်တယ်မှာအဲမျိုးစုံပေါ့နော်အမှုကတော့ဒီမှာဘောင်းစုံပေါ့မအင်းစိန်ထောင်ကိုအမကို21ရက်မြောက်နေ့ကအင်းစိန်ထောင်ကိုစပို့တယ်စပို့တဲ့အချိန်မှာဒီဝင်ကားစားအဝင်တော့ဘာပဲဖြစ်ပြဿနာတစ်ခုကတော့မမတို့ရင်ကြုံတွေ့သွားရပြီအဲမမတို့ဘလို့ရင်ဆိုင်ဖြတ်တန်းရမလဲကိုကိုကိုဟိုကိုကိုကိုအရင်ယုံကြည်မှုတည်ဆောက်ရတာပေါ့နော်အဲဒီဟာကြီးကိုဖြစ်သွားပြီဒါကြီးကိုကိုအကောင်းဆုံးဘယ်လိုဖြတ်တန်းမလဲဆိုရယ်စိတ်နဲ့ဒီထောင်ထဲကိုဝင်သွားတယ်ပေါ့ထောင်ကနေဝင်သွားတဲ့အချိန်မှာအဲလူခွေကြီးကအမှစပြီးတော့အမတို့ကချိုးဖောက်ခံရတယ်ဆိုတာကိုတိတိတတ်တမြင်လိုက်တယ်ပေါ့နော်အဒီအချုပ်ကိုအမကိုအချုပ်ရဲစခန်းလာခေါ်တဲ့အချိန်မှာတော့အမကအဲကိုယ့်ရဲ့ဒီတခါမှမတွေ့ကြုံဘူးတဲ့အဖြစ်အပျက်တစ်ခုကြောင့်အဲဒါတွေကိုမစင်းစားအဖြစ်ဘူးပေါ့နော်ဒါပေမဲ့ဒီရဲစခန်းထဲမှာအချုပ်ထဲမှာ21ရက်လောက်နေလာတဲ့ခါကျတော့ကိုယ်စိတ်ကိုကိုယ်အဲဘလို့ဒီကြည့်ယူရမလဲပြုပြင်ရမလဲဘလို့ထားရမလဲဒီအထဲတွေကိုရောက်လာပြီဆိုရင်ဆိုရယ်ဟာတွေကတဖြည်းဖြည်းကိုဖာတာကိုလေ့ကျင့်ယူနေတော့21ရက်ဖြစ်သွားတယ်ပေါ့နော်ဒီထောင်ဝင်ရောက်လာတဲ့အခါမှာဆိုတော့ထောင်ဆက်ပို့တယ်နေမှာဆိုတော့အမဘာခီသတိထားမိလိုက်လဲဆိုတော့အမတို့ကအခွင့်အရေးကလုံးဝလူခွင့်ရေးဆိုတော့ဘာမှမရှိတော့ဘာလို့လဲဆိုတော့အမတို့အဲ့ထောင်ဝင်ဝင်လိုက်တာ ਨੇ ကိုဗစ်ဆစ်တယ်ကိုဗစ်ဆစ်ပြီးတော့မှသူတို့ထောင်ထဲကိုပို့မှာပေါ့နော်ကိုဗစ်ပိုးရှိမရှိဆိုတော့အဲ့ဒီအချိန်မှာအမတို့ဒီမြေကြီးပေါ်မှာပြားအောင်ပေါ့နော်ပြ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 ထိုင်ခိုင်းလိုက်တယ်ပေါ့နော်ထိုင်ခိုင်းတော့ဒီဘေးနားမှာကွာအမြင့်ခမုတ်လေးတွေရှိတဲ့နေရာတော့တထိုင်လို့မရဘူးဘာလို့တထိုင်လို့မရဘူးလဲဆိုတော့အဲကိုမေးလိုက်တယ်ပေါ့နော်အမညောင်းနေပေါ့နော်ဒီမှာထိုင်ရတာအပေါ်တထိုင်လို့ရလားဆိုတော့မရဘူးတဲ့ဘာဖြစ်လို့မရလဲဆိုတော့အကျဉ်းသားမှုလို့အကျဉ်းသားနဲ့တူအောင်မေးရတယ်အောက်မှာမြေကြီးမှာပဲအဲကိုဘကိုဖနက်ပါလာလို့ရှိရင်လည်းဖနက်ကိုခုထိုင်ဖနက်ပါမလာဘူးဆိုရင်လည်းဒီတိုင်းပဲထိုင်ချလိုက်ပေါ့နော်အဲ့ဒါဆိုရင်လို့ဒီနေရာမှာရေတွေရှို့နေရှိတယ်ကျမတို့ထိုင်ရမှာပဲလားဆိုတော့ထိုင်ရမှာပဲတဲ့ဒါအချင်းသားတယောက်ကိုလိုက်နိုင်ရမယ်အဲဘလို့ပြောမလဲစီကန်းနဲ့ထောင်ရဲ့စီကန်းပဲပေါ့နော်အဲ့ဒီလိုမျိုးပြောတယ်အဲ့ဒီမှာတွေကလူခွင့်ရအခွင့်ရအမတို့အချိုးပေါက်ခံရတော်လန်ကြီးများနဲ့ခေတ္တမြန်မာပြည်ပေါ်ကကိုအခုလိုနားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာအကြောင်းအရာပြည့်စုံကိုနားဆင်လို့ရဆိုရင်တော့ insidemyanmar.org မှာဝင်ရောက်နားထောင်လို့ရသလို Apple Podcast, Spotify, Google Podcast စတဲ့ platform တွေမှာလည်းနားဆင်နိုင်ပါတယ်ခင်ဗျာ inside myanmar အစီအစဉ်ကိုနားဆင်ခဲ့ကြရတာပါအခုဆက်လက်ပြီးတော့ဗီယက်နမ်ကအစီအစဉ်တင်ဆက်တဲ့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်းနဲ့မြင်တွေကိုစူးစီးတင်ဆက်ထားတဲ့အစီအစဉ်ကိုနားဆင်ကြပါမယ်ရှင်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ30ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတူ16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအားလုံးပါဒီနေ့
င်းပဒင်းတွေတဲမှာတော့ဂရနီပြည်နယ်ဖားဆောင်မြို့နယ်ရင်းတလဲမျိုးနွယ်စုတွေနေထိုင်တဲ့ကျေးရွာတွေကိုစစ်ကောင်စီကလေရင်နဲ့ဘုံကျဲခဲ့တယ်လို့လက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေလှုပ်ဆောင်ခဲ့ပါတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့အခြေဆိုင်ခြေလင်းတက်ရင်ခလာရ69စခန်းရှိမှာလက်နက်ကြီးကြီးကြပ်ရောက်ပောက်ကွဲခဲ့လို့အရက်သားတယောက်သေဆုံးခဲ့ပါတယ်။တရင်လွားတွေတဲမှာတော့မကြခင်ကပုံကံမှုဖြစ်ပြီးဂရနီတပ်ဖွဲ့တွေသိမ်းပိုက်ထားခဲ့တဲ့နေသားဆောင်တက်ရင်စခန်းတစ်ခုကိုစစ်ကောင်စီကပြန်လည်သိမ်းပိုက်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်စကိုင်းတိုင်းကမ်ဘလူမြို့နယ်အမျိုးသားညီညွတ်ရေးအစိုးရလက်အောက်မှာဖွင့်ထားတဲ့စာတင်ကျောင်းပေါင်း160ကျော်မှာဘာရီလိုအပ်နေတယ်လဲဆိုတာနဲ့ရန်ကုန်မော်လမြိုင်ကားလမ်းပေါ်ကကြုံအိတ်တံတားဖောက်ခွဲဖျက်ဆီးခံလိုက်ရတဲ့နောက်ဆက်တွဲအခြေအနေတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျမနဲ့တူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ Greenby ဖားဆောင်မြို့နယ်ဝအောင်ရင်တလဲကျေးရွာကိုစစ်ကောင်စီကလည်းနဲ့ပုံကျဲတိုက်ခိုက်ခဲ့တယ်လို့လည်းနဲ့ကြီးပစ်ခတ်မှုတွေလှုပ်ဆောင်ခဲ့လို့အမျိုးသားတယောက်ထိမှန်သေဆုံးသွားတယ်လို့ဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့ဇွန်လ28ရက်နေ့ည7နာရီအချိန်ဝန်းကျင်မှာတိုက်ပွဲဖြစ်ပွားတာတွေမရှိဘဲဖားဆောင်မြို့နယ်ဝမ်အောင်ရင်တလဲကျေးရွာကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့အသက်56နှစ်အရွယ်အမျိုးသားတယောက်ထိမှန်သေဆုံးခဲ့ပြီးနေအိမ်8လုံးထိမှန်ပျက်စီးတဲ့အပြင်တလုံးကတော့မီးလောင်ကျွမ်းသွားတယ်လို့ဆိုပါတယ်ဇွန်လ14ရက်နေ့ကစပြီးဖားဆောင်မြို့နယ်အတွင်းမှာစစ်ကောင်စီကတန်လွင်မြင့်ရှစ်ဖက်ချမ်းကိုလေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့တယ်လို့ကျေးရွာတွင်လက်နက်ကြီးပစ်ခတ်မှုတွေလည်းရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဝမ်အောင်ရင်တလဲကျေးရွာထဲကိုလည်းလက်နက်ကြီးကြားရောက်မှုတွေရှိခဲ့တာကြောင့်ကျေးရွာသားဒေသခံအများစုကလည်းဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြတယ်လို့ဆိုပါတယ်လက်ရှိမှာထွက်ပြေးတိမ်းရှောင်ရတဲ့လူဦးရေ400ဝန်းကျင်ခန့်ရှိတယ်လို့ဆိုပါတယ်ကရင်ပြည်နယ်ကော့ကရိတ်မြို့အခြေဆိုင်ခြေလင်းတက်ရင်ခလာရ69စခန်းရှိမှာလက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့လို့အရက်သားတယောက်သေပြီးတော့3ယောက်ဒဏ်ရာရရှိခဲ့ပါတယ်အမျိုးသမီး2ယောက်နဲ့အမျိုးသား2ယောက်ထိမှန်ဒဏ်ရာရရှိခဲ့ပြီးအသက်52နှစ်အရွယ်ဦးစိုးမြင့်ဆိုတဲ့လူကတော့ပွဲချင်းပြီးတေဆုံသွားတာဖြစ်တယ်လို့အမည်မဖော်လိုတဲ့ဒေသခံတယောက်ကပြောပါရယ်ဇွန်လ28ရက်နေ့ညနေ 9:00 အချိန်မှာလက်နက်ကြီးကြီးကြားရောက်ခဲ့တာဖြစ်ပြီးလူထိခိုက်တေဆုံမှုအပြင်ကားတစ်စီးနဲ့ဆိုင်ကယ်တစ်စီးလည်းပျက်စီးသွားတယ်လို့ပြောပါရယ်လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကတော်လန်ရင်အင်အားစုတွေဘက်ကပစ်ခတ်တာဖြစ်နိုင်တယ်လို့လှိုင်ဝါစစ်ကောင်စီအမြောက်ကုန်းကနေလှမ်းပြီးတော့ပစ်ခတ်တာလည်းဖြစ်နိုင်တယ်လို့မြို့ကန်တွေကပြောပေမဲ့ KIC သတင်းဌာနအနေနဲ့တော့တိကျအတည်ပြုနိုင်တာမျိုးမရှိသေးပါဘူးရှင်မွန်ပြည်နယ်ရေးမြုပ်နယ်နှစ်ကရင်ကျေးရွာမှာစစ်ကောင်စီတပ်ကဒေသခံပြည်သူတွေကိုအကြောင်းပြချက်မရှိဘဲလိုက်လံဖမ်းဆီးနေတဲ့အတွက်ထွက်ပြေးတိမ်းရှောင်နေကြတယ်လို့ဒေသခံတွေကတာဝန်တိုင်းကိုပြောပါတယ်ပြီးခဲ့တဲ့ဇွန်လ25ရက်နေ့မှာကရင်မြို့တလူမြောက်ရေးတပ်တော် KNLA PDF ပူးပေါင်းတပ်တွေကနှစ်ကရင်ရဲစခန်းကိုဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်စစ်ကောင်စီတပ်ကနေပြည်သူတွေကိုအကြောင်းပြချက်မရှိဘဲလိုက်လံဖမ်းဆီးနေတာပါစစ်ကောင်စီတပ်ဟာဇွန်လ29ရက်နေ့မနေ့ပိုင်းမှာကျေးရွာတွင်တနက်ပြစ်ဖောက်ဝင်ရောက်လာပြီးဒေသခံတွေကိုလိုက်လံဖမ်းဆီးတာနဲ့နေအိမ်တွေကိုဖျက်ဆီးထားတာတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်လက်ရှိမှာတော့စစ်ကောင်စီတပ်ဟာဒေသခံ6ယောက်ထက်မနည်းကိုဖမ်းဆီးသွားပြီးကျေးရွာအတွင်းရှိကားနဲ့ဆိုင်ငယ်တွေကိုပါယူဆောင်ထားတယ်လို့ဒေသခံတယောက်ကပြောပါတယ်စစ်ကောင်စီတပ်ရဲ့လိုက်လံဖမ်းဆီးမှုကြောင့်ဒေသခံပြည်သူအများစုထွက်ပြေးတိမ်းရှောင်နေကြပြီးတချို့ဒေသခံတွေကတော့နေအိမ်ပြင်မထွက်ဘဲပုန်းခိုနေထိုင်နေကြတယ်လို့ဆိုပါတယ်မွန်လူမျိုးအများစုနေထိုင်တဲ့နှစ်ကရင်ကျေးရွာမှာအိမ်ခြေ 3,000 လောက်ရှိပြီးစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုခံရမှာကိုစိုးရိမ်တဲ့အတွက်ဘုံကြီးကျောင်းတွေမှာတင်းရှောင်နေကြတာတွေလည်းရှိတယ်လို့ဘေးလွတ်ရာနေရာတွေဘက်ကလည်းပြောင်းရွှေ့တာတွေရှိနေပါတယ်တနင်္သာရီတိုင်းဒေသကြီးဒဝဲမြို့နယ်ဝကုန်းနယ်ဘဝပင်ကျေးရွာကြားမှာဥပိုင်အရာရှိတွေလိုက်ပါလာတဲ့ရင်တန်းတိုက်မိုင်းထိတာကြောင့်၅ယောက်ထက်မနည်းထိခိုက်ဒဏ်ရာရရှိနိုင်တယ်လို့ဒေသခံကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောပါရယ်ဟိနာတပ်ထုတွင်စစ်ဆေးပြီးပြန်လာတဲ့ကား18စီးပါစစ်ကောင်စီရင်တန်းဟာဇွန်လ28ရက်နေ့နေ့လယ်ပိုင်းမှာကြောင်မဲတောင်ကနေဒဝဲဘက်ကိုထွက်လာတဲ့အချိန်တိုက်မိုင်းနှစ်ကြိမ်ထိခဲ့တာဖြစ်ပါရယ်တိုင်မိုင်းနှစ်ကြိမ်ထိပြီးတဲ့နောက်ဟိနာတပ်ထုတွင်းကိုလာစစ်တဲ့အဲ့ဒီဥပိုင်အရာရှိတွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာထပ်ပြီးတော့မိုင်းထိမှာကိုစိုးရိမ်တဲ့အတွက်
ဝါကုန်းရွာမှာပဲတက်ဆွဲနေထိုင်ခဲ့တယ်လို့ဆိုပါရီဂျွန်လ29ရက်နေ့မှာတော့ဥပိုင်ရာရှိတွေနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာပကတ်ရွာဘက်ကိုရောက်ရှိလာတဲ့အချိန်ဝါကုန်းဘဝပင်အပါဝင်အနီးနားကရွာပေါင်း5ရွာလောက်ကဒေသခံတွေဟာရွာလုံးကျွတ်ထွက်ပြေးတိမ်းရှောင်နေကြရပါတယ်။ဟိနာတပ်ထုတွင်းကိုလာစစ်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကလုံခြုံရေးအတွက်အင်အား200နီးပါးအသုံးပြုထားပြီးလက်ရှိမှာတော့တဝဲအရှိတော်ဒေသကနေတဝဲမြို့ကိုခြေလင်းနဲ့ချီတက်လာနေတယ်လို့တော်လန်ရေးအင်အားစုတွေရဲ့ပြောပြချက်တွေအရသိရပါတယ်ရှင်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ဂရနီပူပေါင်းတပ်ဖွဲ့တွေတိုက်ခိုက်သိမ်းယူထားတဲ့ဂရနီပြည်နယ်မဲဆဲမြို့နယ်ပန်းတိန်ဒေသကနေသားဆောင်တပ်ရင်းနှင်းရင်းရဲ့တပ်စခန်းတွေကိုစစ်ကောင်စီတပ်ကပြန်လည်သိမ်းပိုက်လိုက်ပါတယ်။အခြေအနေအသေးစိတ်ကိုတော့ကနရဝတီထိုင်းသတင်းဌာနကမော်လေးမြာကစုစည်းတင်ဆက်ပေးထားပါတယ်။နေသားဆောင်တပ် BGF 1004တပ်စခန်းနဲ့ရွာသိမ်းမြို့စွတ်ပိုင်ဒေသက1005တပ်စခန်းနေရာတွေကိုစစ်ကောင်စီတပ်တွေပြန်လည်တိုက်ပတ်ရရှိခဲ့ပြီးအဲ့ဒီတပ်ရဲရုံးတွေမှာပြန်လည်နေထိုင်နိုင်တယ်လို့စစ်ကောင်စီရဲ့တမတော်ကာကွယ်ရေးဦးစီးချုပ်ရဲ့ website အင်တာနက်စာမျက်နှာကနေဇွန်လ28ရက်နေ့မှာထုတ်ပြန်ထားပါတယ်။အဲ့ဒီ website ကနေဓာတ်ပုံနဲ့တကွသတင်းထုတ်ပြန်ထားပြီးလက်နက်တချို့ကိုလည်းရရှိခဲ့တယ်လို့ဆိုပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီး Greeny တမတော် KA စီရေးချုပ်ဗိုလ်မှူးကြီးပုံနိုင်ကတော့ BGF တပ်ရဲနှစ်ခုကိုပြန်လဲဆွတ်ခွာခဲ့ရတာမှန်တယ်လို့အတည်ပြုပြောပါတယ်။တခြားလက်ချက်တော့ကျွန်တော်မစင်းနေနေသေးကပတိနဲ့ရောမှာရှိပါတယ်။ဒီထားလေးတခြားမနာပြည့်ရက်အဲ့တော့တာပြန်လာပြီးတော့နေနေရှိတယ်နေတိုင်းပြီးပေါ့နော်။အဲ့တော့မှမလဲ။ဒါအစားတဲ့တို့ရှိဒီမှာလည်းကျွန်တော်ဒီကျဲထားလေးနေနေမလဲ။ဒီကနေ့တော့ဆုံးသမနာရတယ်ခလာပြန်နေဘောပဲ။ဒီရှိတော့နေနေထိနေပါလေ။ပြီးခဲ့တဲ့ဇွန်လ26ရက်နေ့နဲ့29ရက်နေ့တွေမှာရွာသိမ်းမြို့မှာတိုက်ပွဲတွေပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်တွေကတိုက်လေကြီးတွေအုံပြတိုက်ခိုက်မှုတွေရှိခဲ့တယ်လို့ဒေသခံတွေကပြောပြပါဗျ။စစ်ကောင်စီဘက်ကလေချောင်းပစ်ကူနဲ့လက်နက်ကြီးပစ်ကူတွေအုံပြပြီးတိုက်ခိုက်ခဲ့တဲ့အတွက်29ရက်နေ့ညနေပိုင်းမှာရွာသိမ်းမြို့မှာရှိတဲ့တော်လှန်ရေးတပ်ဖွဲ့တွေဆုတ်ခွာသွားခဲ့ပြီးစစ်ကောင်စီတပ်ဝင်ရောက်နေရာယူခဲ့တာဖြစ်ပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်ကအရာရှိစစ်တပ်တချို့တေဆုံးမှုရှိခဲ့တယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တော်လိုင်းရင်ပပောင်းတပ်ဖွဲ့ဘက်မှလည်း5ဦးကြဆုံးခဲ့ပြီးအဲ့ဒီအထက် KA ကဗိုလ်ဘဲတဲ့ပါဝင်တယ်လို့အတည်ပြုရရှိခဲ့ပါတယ်။တိုက်ပွဲပြင်းထန်ခဲ့တဲ့အတွက်ဒေသခံတွေကတောတောင်တွေထဲမှာထွက်ပြေးသိမ်းရှောင်နေကြရပြီးဒေသခံတချို့ကတော့ရွာမှာရှိတဲ့ဘုံကြီးကျောင်းမှာပုန်းခိုခဲ့တယ်လို့ဒေသခံတအူးကပြောပါတယ်။ဒါကလေအခုလောဆယ်တိတ္တိတာတို့ရေဒီပတ်ခါဟောင်းဟိုနေရာယူထားတယ်လားရာထက်မာဖူးကြောင်းရှိတဲ့နေရာမှာတို့ဘုန်းကြီးကျောင်းမှာလာစုနေတဲ့ပြည်သူတွေတို့တို့စိတ်မြင့်ရတယ်သူကရာစီတင်းထဲတော့လက်ရှိစစ်ကောင်စီပြန်လည်ရရှိသွားတဲ့ BGF တပ်စခန်းတစ်ခုဟာဂရနီလူမျိုးပေါင်းစုံပြည်သူ့လူမျိုးရေးတပ်ဦး KNPLF ကနေ2009ခုနှစ်မှာနေချားစောက်တပ်အဖြစ်အသွင်ပြောင်းပြီး104တပ်နဲ့105တပ်ဖြစ်တည်ရှိနေခဲ့တာဖြစ်ပါတယ်။အခုဇွန်လထဲမှာ BGF တပ်ရင်းတစ်ခုကတပ်ဖွဲ့ဝင်တချို့ဟာလက်နက်တွေနဲ့အတူဂရီနီပူပေါင်းတပ်တွေနဲ့လာရောက်ပူပေါင်းခဲ့ပါတယ်။စကိုင်းတိုင်းကန့်ဘလူးမြို့နယ်အမျိုးသားညီညွတ်ရေးအစိုးရလက်အောက်မှာဖွင့်ထားတဲ့စာတင်ကျောင်းပေါင်း160ကျော်ဟာကိုထုကိုထရပ်တည်နေကြရတာဖြစ်တဲ့အတွက်ဗန္ဒာရေးဆိုင်ရာခက်ခဲမှုတွေရှိနေတယ်လို့ဒေသအတွင်းမှာစစ်ပေးဆောင်တွေကိုကူညီပေးနေသူတွေကပြောပါတယ်။ဒီကျောင်းကိုတော့ကချင်သတင်းဌာနကအမိုးအသတင်းပေးပို့ထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ဒီနှစ်မှာတော့ကျောင်းအတွက်လိုအပ်တဲ့အသုံးစရိတ်တွေကိုဘေကန်နာအတွက်တုံးကျင်နေဆိုတာကိုအချက်လက်ပြည့်ပြည့်စုံစုံနဲ့တင်တောင်းရမယ်ဆိုတဲ့အတွက်ဘုတ်ဖွဲ့ကတင်တောင်းခဲ့ပေမဲ့ပယ်ချခဲ့တာကြောင့်ထပ်ပြီးတင်ဖို့လုပ်နေတယ်လို့ကမ္ဘလူပညာရေးဘုတ်ဖွဲ့ကတာဝန်ရှိသူတူကပြောပါတယ်ကမ္ဘလူမျိုးနဲ့အမျိုးသားညီညွတ်ရေးအစိုးရအောက်ပြီးခဲ့တဲ့စာတင်နှစ်မှာတော့ကျောင်းပေါင်း53ကျောင်းစာအတွက်ကျောင်းသားအယောက်90ကိုတသိန်းခွဲနှုန်းထောက်ပံ့ပေးခဲ့ပါတယ်
ဒါပေမဲ့ဒီနှစ်မှာတော့ကမ်ဘလူမြို့နယ်ပညာရေးဘုတ်ဖွဲ့ပြောပြချက်အရအမျိုးသားညီညွတ်ရေးအစိုးရရဲ့နိုင်ငံတော်ဘတ်ဂျက်ထဲကပြည်သူ့ကာကွယ်ရေးအဖွဲ့အတွက်40ရာခိုင်နှုန်းပြည်သူ့အုပ်ချုပ်ရေးအဖွဲ့အတွက်30ရာခိုင်နှုန်း NUG အစိုးရအဖွဲ့အတွက်30ရာခိုင်နှုန်းတက်မှတ်လိုက်တယ်လို့ပြောပါရတယ်။အဲ့ဒီထဲကမှပြည်သူ့အုပ်ချုပ်ရေးနဲ့ NUG ကရရှိတဲ့ရာခိုင်နှုန်းအချို့ကိုပညာရေးအတွက်ပြန်လည်တင်တောင်းနေရတာဖြစ်တယ်လို့ကမ်ဘလူပညာရေးဘုတ်အဖွဲ့ကတာဝန်ရှိသူတွေကပြောပါရတယ်။ကမ်ဘလူမြို့နယ်မှာရှိတဲ့စာသင်ကျောင်းပေါင်း160ကျော်ဟာလောလောဆယ်မှာတော့လူတို့ရဲ့အားနဲ့အလူရှင်တွေရဲ့အကူအညီတွေနဲ့ရပ်တည်နေရတယ်လို့ကမ်ဘလူပညာရေးဘုတ်အဖွဲ့ကတာဝန်ရှိသူတို့ကအခုလိုဆက်ပြောပါတယ်။ပညာရေးတို့ကခွဲရမ်းမျိုးကိုကျွန်တော်တို့ဒီကမှလည်းရပ်တင်လိုက်ပေါ့နော်ပညာရေးတုံးစိတ်တွေကျွန်တော်တို့ချပေးမယ်ပြင်တော့ပို့အဆင်ပြေပါတော့။ဒါဆိုရင်ကျွန်တော်တို့ကပုံတော့လည်းအားပါမယ်ပုံတော့မှလည်းထိရောက်မယ်ပေါ့နော်ဒီဒီရဲ့လူချင်းလူရဲ့ပုံတော့မှရနိုင်တဲ့အနေအထားရှိပါတယ်ဗျ။ကိုယ်တော်တွေဒီဟောပေါ့နော်အလူချင်းတွေပေါ့နော်ကိုယ်နဲ့နီးဆက်ရမိစေမောင်မင်းတွေတကယ်ချင်းတွေရဲ့တော့အခုဒီကိုယ်စီရသားချင်းတွေရဲ့အခုဒီကောင်မျိုးသွားရပေါ့။နောက်ပြီးတော့အဓိကတော့ပြည်သူပေါ့ဗျာ။ဒါပြည်သူပုံတော့ဒါကအားကောင်းအောင်ဆနာပြတဲ့ကျွန်တော်ပြောတဲ့ထောက်ပံ့မှုတွေရအောင်လို့ပုံတော့မှာတော့ဒါကအားကောင်းတဲ့အနေအထားတစ်ခုဖြစ်လာမယ်လို့ကျွန်တော်တို့ကတော့ပြောလင့်ထားတယ်လေယူနေယူထားတယ်ပေါ့။ကမ်ဘလူမြို့နယ်မှာ NUG လက်အောက်ကပညာရေးကျောင်းပေါင်း160ကျော်ရှိပြီးကျောင်းသားကျောင်းသူ16000ကျော်နဲ့ပညာရေးဝန်ထမ်း1200ကျော်ရှိတယ်လို့သိရပါတယ်။ကမ်ဘလူမြို့နယ်တစ်ခုလုံးရဲ့80ရာခိုင်နှုန်းအထိအမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ခံကျောင်းတွေဖြစ်ကြပြီးတော့စစ်ကောင်စီတပ်နဲ့ဘူဆော့ထီးတွေစိုးမိုးထားနိုင်တဲ့ကမ်ဘလူမြို့ပေါ်ကာဘိုးတိုက်နယ်နဲ့ထန်းကုန်းတိုက်နယ်တွေမှာတော့စစ်ကောင်စီလက်အောက်ခံကျောင်းအချို့ဖွင့်လှစ်ထားဆဲဖြစ်ပါတယ်။ရန်ကုန်မော်လမြိုင်ကားလမ်းပေါ်ကကြုံအိတ်တရာဖောက်ခွဲဖျက်ဆီးခံလိုက်ရတဲ့အတွက်ကားရီယာနဲ့ချီပြီးတော့ပိတ်ဆို့နေပါတယ်ဒီတရားကိုဖောက်ခွဲလိုက်တာဟာစီရေးအရာစစ်ကောင်စီတပ်ရဲ့ထောက်ပို့လမ်းကြောင်းကိုဖျက်တောက်တာဖြစ်တယ်လို့ KNU တထုံခရိုင်မိဘရေးရကြီးကြပ်ကုကဲမှုကော်မတီဥက္ကဋ္ဌကတန်လွင် time ကိုပြောပါတယ်အသေးစိတ်ကိုတော့အိမီဆန်ကသတင်းပေးပို့ထားပါတယ်ရှင်မူမီနယ်တထုံမြို့နယ်နဲ့ဘီးလင်းမြို့နယ်ကြားရှင်အောင်ပြကြီးရွာနီးရန်ကုန်မော်လမြိုင်ကားလမ်းမပေါ်ကကြုံရင်တရားကိုဒီနေ့ဇွန်လ29ရက်နေ့မနေ့လင်းနိုင်ခွေချင်းလောက်မှာတော်လိုင်းအင်အားစုပူးပေါင်းတပ်ဖွဲ့ကမိုင်းထောင်ဖောက်ခွဲခဲ့တာဖြစ်ပါတယ်။မိုင်းခွဲပျက်စီးခံရတာကြောင့်တရားတချမ်းပြိုကျပျက်စီးခဲ့ပြီးကုန်တင်ကားတွေသွားလာလို့မရတဲ့အခြေအနေထိဖြစ်ပေါ်ခဲ့ပါတယ်။ကျိုးရင်တရားမိုင်းခွဲပျက်စီးခံရတဲ့အခြေအနေနဲ့ပတ်သက်ပြီး KNU တထုံခရိုင်မိဘရေးရာကြီးကြပ်ကူကဲမှုကော်မတီဥက္ကဋ္ဌဗိုလ်မှူးစောကျော်မြင့်ကအခုလိုပဲပြောပါတယ်။ဆက်ကြီးရဲ့ကျေကတော့ကျွန်တော်တို့ဒီရန်ကုန်မော်လမြိုင်ကနေပြီးတော့ဒီဖားအဝမြောက်ဒီဘက်တိပေါ့ဟိုဘက်ကရေးဘိတ်တဝဲဘက်အတိပေါ့အဲ့ဒီဟိုလမ်းမရေးဘူးအဲ့ဒီဒီစားတည်ပြီးတော့သူတို့ကဟိုထပ်ပေါ်နဲ့ပတ်သက်ပြီးတော့ပေါ့အဲဒီလမ်းကြောင်းကိုဖြတ်တောက်ဒီကောင်ကိုချိုးရရွေကျက်ပဲဒီကောင်ကလည်းအရင်ဟိုမင်းလာမကြီးမမေနဲ့ရကုန်တော့ရတယ်မမေနဲ့ဖားကနေပြီးတော့မြောက်ဝတီပြီးပေါ့အဲဒီကောင်တော့ရတယ်ကျိုးရင်တရားမိုင်းဖောက်ခွဲပျက်စီးခံရတဲ့ပြည်စင်တွင်စစ်ကောင်စီဒါနဆိုင်ရာရရှိတွေအပါအဝင်၃ဦးထက်မနည်းသေဆုံးပြီး26ဦးဒဏ်ရာရရှိခဲ့တယ်လို့တန်တင်တိုင်းကစုံစမ်းသိရှိရပါတယ်အဲ့ဒီတရာပြိုကျပျက်စီးမှုကိုစစ်ဆေးဖို့လာတဲ့စစ်ကောင်စီတပ်နဲ့ဌာနဆိုင်ရာအရာရှိတွေကိုတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့ကဒုံးနဲ့ဘုံးဆယ်လုံးချပြီးထပ်မံတိုက်ခိုက်ခဲ့တဲ့အတွက်ထိခိုက်သေးဆုံးမှုများပြားခဲ့တာပါဒုံးနဲ့တိုက်ခိုက်ခံရတဲ့ဖြစ်စဉ်တွင်တထုံခရိုင်လမ်းဦးစီးဌာနလမ်းထောင်ညွှန်ကြားရေးမှူးတဦးအထွေထွေအုပ်ချုပ်ရေးဦးစီးဌာနဝန်ထမ်းတဦးသေဆုံးပြီးတရားဖောက်ခွဲခံရတဲ့ဖြစ်စဉ်မှာတော့ဥပဒေရရှိတဦးသေဆုံးခဲ့ပါတယ်ကျုံ၏တရားဟာရန်ကုန်ဖအံမော်လမြိုင်နှင့်မြောက်ရီတို့ကိုအဓိကသွားလာနေတဲ့လမ်းပိုင်းတစ်ခုဖြစ်ပြီးအဲ့ဒီဖြစ်စဉ်ကြောင့်အင်းစည်းကားလောက်သာသွားလာလို့ရပြီးကုန်တင်ကားတွေသွားလာလို့မရတဲ့အတွက်ကားစီးရီရာနဲ့ချီပိတ်မိနေတာပါကျုံ၏တရားဖောက်ခွဲခံရပြီးနောက်စစ်ကောင်စီဘက်ကလုံခြုံရေးအထူးတင်းကျပ်ထားသလိုတရားပြင်ဆင်မှုလုံဆောင်တာတွေရှိနေပါတယ်အဲ့ဒီဖြစ်စဉ်တွင်စစ်ကောင်စီခြေစိုက်တပ်ရင်းတွေကနေတထုံခရိုင်တွေကကရင်မျိုးသားစီယုံ KNU ထင်းကျုံနေမြေရှိကြေးရွာတွေတဲကိုလက်နက်ကြီးနဲ့ဆက်မပြတ်ပစ်ခတ်တာတွေလုံဆောင်တာပါခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ပြန်နိုင်ငါစူစီတင်ဆက်ထားတဲ့ဒိုင်နာဒေတာတွေကသတင်းတွေဒိုင်နာတွေရဲ့အတန်းနဲ့မြင်တွေကိုနားဆင်ကြကြရတာပါ
ကျမတို့မြင်းစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်မတွေစက်တွေမင်းမြန်ချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ပွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကိုကျမတို့ရဲ့မြင်းစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါရစေ။မြန်မာရေဒီယိုရဲ့ဒီကနေ့ညအတွက်စီစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ပြည်ကနေကင်ဝေးပြီးကိုစိတ်နှပါကျမ်းချမ်းသာပါစေလို့မြန်မာရေဒီယိုဖွယ်သားတွေကဆုတောင်းမြတ်တာပို့သားလိုက်ပါတယ်မြန်မာပြည်သူတွေနဲ့တူရည်တည်နေမယ်မြန်မာရေဒီယိုပဲဖြစ်ပါတယ်နားဆင်ကြတဲ့အားလုံးကျမ်းမာကြပါစေရှင်